ရတနာကြွရောက်လာကြသောယောဂီသူတော်ရှင်များအလိုစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ကိုယ်စင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေ။နားရတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေသူရှေးဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုရတော်တိုင်းထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အား သစ္စာရေအမြိုက်စေတော်တို့ကိုတိုက်ကြွေးတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက် အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2550နှစ်တိုင်တိုင်အတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သော သံဃံသံဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကွာဦးစင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလဲယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗိလံပြတွင်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါသို့ခွယ်လွန်အိဋ္ဌရောက်သွားကြပြီဖြစ်သော မွေသဖခင်ဂျေဇူးရှင်နှင့်မွေသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်အရှင်အေကမဟာပန္ဒိတမောကုတ်ဆရာတော်ဖျားကြီး၏သီလဂုံသမာဓိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းဂျေဇူးဆတ်သောအဖြင့်၎င်းဦးစင်းမြတ်မောက်တို့ယနေ့တရားနာကြွရောက်လာကြသော သံသရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်တော်အနေနဲ့ခေါ်ကြသွားမှာဖြစ်ပါတယ်။အားလုံးသောသူတော်ကောင်းအပေါင်းတို့လည်းအခုလိုသာသနာနဲ့တွေ့ကြမှာသာသနာနဲ့တွေ့ဂျူနတ်အောင်ဂျူစားကြလို့ရှေးဦးစွာအားလုံးပဲလေးစားစားနဲ့ တိုက်တွန်းပါလေနော်အလိုအခုဘာနဲ့တွေ့နေလဲအလိုအလိုဟိုးနောက်ထိနောက်ကလူတွေကြားလားဟုတ်ပြီဒါဖြင့်အခုဘာနဲ့တွေ့နေကြလဲဟုတ်ပြီသာသနာနဲ့တွေ့ကြမှာဦးစင်းကတိုက်တွန်းတာသာသနာနဲ့တွေ့ရဂျူနတ်အောင်လို့ဘာလို့လို့ပြောသလဲမေးရင်အခုဗုဒ္ဓသာသနာတော်ကြီး ကိုယ်ပဲလားရှိသေးလားဟုတ်ပြီအဲ့ဒီသာသနာတော်ကြီးရှိနေတာကိုဒီနေ့ကဘာပေါ်မှာရှိတဲ့လူတွေအားလုံးအဲ့ဒီအဆုံးမနဲ့တွေ့ကြသလားတွေ့ပါဘူးနော်အဲ့ဒီကဘာပေါ်မှာကဘာကြီးနဲ့ရှင်ကြည်ရင်ဇီးရွက်လောက်ကလေးရှိတဲ့မြန်မာနိုင်ငံမှာပဲအဲ့ဒီသာသနာထွန်းကားနေတယ်ဒါပေမဲ့အဲ့ဒီဇီးရွက်လောက်ထဲကသာသနာထွန်းကားရမြန်မာပြည်မှာကော တကယ်ဖရာရဲ့အဆုံးအမကိုသိရှိသူလေ့လာသူကျင့်ကြံသူဖရာအဆုံးအမကိုတကယ်ကျင့်ကြံတဲ့လူတွေမကျင့်ကြံတဲ့လူမြန်မာနိုင်ငံမှာဗေဒင်းကများလဲအဲမသိတဲ့လူကများတယ်ဟုတ်ဘိတ်ဘိတ်ဘိတ်ဘက်ကဒကာမကြီးတယောက်ရှောက်တယ်ဟိုတော်တော်ကလာတပည့်တော်တဲ့တသက်လုံးတငါလုံးစားလာတပည့်တော်မှာ၅ဖန်းနဲ့၅ကြီးတွေအစင်း၂၀လောက်ရှိတယ် ကိုယ်ကလည်းကိုယ်တော့ဟုတ်နေတာပဲအရှင်ဘုရားတရားမနာခင်အထိကတော့အဲ့ဒီအလုတ်ကိုအာကုသို့အလုတ်လုတ်ကိုမသိတာ
ခင်ဗျဘယ်မှာမွေးတာလဲလို့မေးတော့အဲ့ဒီဘိတ်မှာပဲမွေးတယ်အဲ့ဘိတ်ကျုပ်ရောက်ခုပါတယ်လို့တန်ခါတွေလည်းအများကြီးရှိတယ်ဘုရားလည်းရှိတယ်တရားလည်းရှိတယ်ဒါမသိဘူးလားဆိုမသိဘူးဗျာတပည့်တော်ကိုလောဘနဲ့ကိုလုံးနေတယ်အခုရှင်ဘုရားတရားတွေနာရတော့မှဒါအိုးတကယ်ငါအကုသိုလ်လုံးတယ်လုံးလာတာပါလားဆိုအခုအဲ့ဒီကားတွေအကုန်လုံးရောက်စားပြစ်လိုက်ပြီရောက်ပြလိုက်ပြီတပည့်တော်အဲ့ဒီလုံးကိုစွန့်ချလာပြီအဲ့ဒီရက်ကိုမနေတော့ဘူးတပည့်တော်ကြောက်လိုက်တာဗျာนกูก็ไม่ติดหูไก่จีนะคุณย่าเสร็จตัดแต่ลูกกูอกุโตอลุลูกกูไม่ติดหูสรแล้วดาบรรมาปีลูกပြောลูกพุทธบาตาลูกပြောลูกไม่อยากไม่อยากเอออ้าลูกพุทธบาตาสรบาขอล่ะเลยอาลูกผีไล่ไปตะญีตะญุเตพยาอิอโซอมะโกလိုက်နာကျင့်သုံးသူကိုမှဘာခေါ်လဲဗုဒ္ဓဘာသာအဲ့တော့ခင်ဗျားတို့ဗုဒ္ဓဘာသာဖြစ်ပြီလားကိုယ့်အကိုမေးမဖြစ်သေးဘူးဖြစ်ရတာရှက်စရာကြီးဟမ်ဘယ်သူကိုဘယ်သူမေးရမလဲငါတို့ခင်ဗျားအဆုံးမကိုဘယ်လောက်နားထောင်တယ်လဲဘယ်လောက်လိုက်နာကျင့်သုံးတယ်လဲအဲ့ဒါသိရမယ်သိအောင်လုပ်ရမယ်နောက်တစ်ခုမေးဦးမယ်ခင်ဗျားတို့ဖះကတော့ဘူးကြလားတခြားဖះမှာဖះကတော့ဘူးကြလားဘယ်ဖះကတော့အင်းနေရဖះရဲ့တောင်ကဖះရဲ့တောင်အောက်ကဖះရဲ့ရွှေချထားတဲ့ဖះရဲ့ရွှေမရှိတဲ့ဖះရဲ့ကြောက်တုံးကထူထားတဲ့ဖះရဲ့သစ်သားဖះရဲ့ပေါ်တော်မူဖះရဲ့ရေထဲကဖះရဲ့ရေဘွားဖះရဲ့မြေထဲကဖះရဲ့မြေဘွားဖះရဲ့ဒါပဲခင်ဗျားတို့ဖူးဖူးမှာဖះအစ်စ်မဖူးဘူးငါဖျားကြော့ဓာတ်ပြီလားအဲ့ဒါအရင်မေးဦးအရေးကြီးတယ်နော်ကိုကိုကိုငါဖျားတကယ်ဘယ်နှဘယ်နှခါကြော့ဘူးလဲလို့မေးရမှာအခုဦးဇင်းတို့ကြော့နေတဲ့ဖျားဘယ်ဖျားကြော့တာလဲကဲဖျားဆိုတာဘာလဲเออซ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 ออุเทนပြောသွားတဲ့ခါမှာပါတယ်လေသစ္စာ၄ပါးတရားကိုသူကိုယ်တိုင်သိမြင်ပြီးတော့ခင်ဗျားတို့ကျုပ်တို့ကိုသစ္စာတရားတွေခေါ်ကြဆုံးမတတ်လို့ပါခေါ်လဲဟုတ်လားအဲ့တော့နှစ်ပိုင်းရှိတယ်သစ္စာတရားကိုသူကိုယ်တိုင်ဆရာမပါဘဲနဲ့ထိုးထွင်းသိပြီးဖျားဖြစ်တာကသူအပိုင်းအဲ့ဒီသူသိထားတဲ့သစ္စာတရားတွေကိုငါတို့အတွက်ခေါ်ကြဆုံးမပေးတာကငါတို့အပိုင်းဟုတ်ပြီနော်ဖျားသည်ဦးဇင်းတို့တော်ကောင်းတို့ပေါ်မှာဘာလို့ကျေးဇူးများတာလဲလို့မေးရင်အဲ့ဒီသစ္စာတရားတွေဆုံးမပေးခဲ့တဲ့အတွက်ဘာဖြစ်လဲကျေးဇူးမှာအဲ့တော့ငါတို့ကဖျားကြော့တဲ့အခါမှာရွှေစင်းတို့ငွေစင်းတို့ရွှေစည်တီငွေစည်တီပေါ်တော်မူအစရှိတဲ့ဖျားတွေကိုကြော့ရတာလားအဆုံးမပေးတတ်သောဖျားကိုကြော့ရတာလားအဲဒါကဦးဇင်းကလွယ်အောင်ဖြစ်မေးလို့လေဘယ်ဖျားကြော့မှလဲမေးတော့ကခင်ဗျားတို့မဖြေတတ်ဘူးဟမ်အခုလမ်းကြောင်းမေးလိုက်တော့မှဒါတော့လိုက်တတ်တယ်ဗမာတွေငါဒီနေရာပြင်းတာပြင်းတာထူတော့မထူနော်သူတို့ပါတယ်လစ်လစ်ကလေးရှိတာနော်ဘယ်လိုဝိုက်လိုက်ရမလဲဘယ်လိုဖြတ်လိုက်ရမလဲဘယ်လိုလှိလိုက်ရမလဲအကုန်ကြွဟမ်အဲ့တော့လမ်းလေးကြောင်းပေးလိုက်ရင်တော့ဟုတ်တယ်ရောင်ရောင်ပဲနင်းလိုက်လာတာဒါပေမဲ့ဘာတတ်တော့ဆိုဘာတတ်အဲ့တော့ဦးဇင်းကလည်းလမ်းကြောင်းပေးမှလိုက်တတ်တဲ့တပည့်မျိုးအလိုမရှိဘူးရှင်းလားကိုယ်တိုင်လေ့လာမယ်အဲ့တော့ဖယားကငါတို့ကတော့လေဖယားကဘာလဲဆိုတော့ငါတို့ကိုအဆုံးမပေးတတ်တဲ့ဖယားဖယားရဲ့အဆုံးမဟာခင်ဗျားတို့တုတ်တုတ်အပေါ်မှာတန်ဖိုးရှိမရှိရှိပါရှိပါဘုရားကျေးဇူးများမများများပါဘုရားဘယ်လိုကျေးဇူးများတော့အားလုံးအားလုံးအားလုံးတရားနာခြင်းလို့လာပါတယ်။ "तू အရင်ငါတို့ပြန်မေးနေတာပဲ"လို့ပြောလေဦးမယ်နော်။မေးတယ်ဆိုတာစစ်ဆေးတာခင်ဗျားတို့ဘယ်အဆင့်ရှိမှမသိဘဲနဲ့ကျုပ်ကဘာဟောထားခဲ့လို့ရမလို့နော်။ရမ်းပေးရတဲ့လူတွေမှလည်းကျုပ်မပေါ့။ပေးခြင်းဟာပေးပြီးပြန်သွားတဲ့ခဲမှလည်းကျုပ်မပေါ့။ခင်ဗျားတို့ဘလောက်တက်တယ်လဲအရင်သိအောင်လုပ်အောင်ပါ။နော်။အဲ့တော့ဦးစင်ဖျားကြော့ပုံလေးပြောပြမယ်ကြိုက်ရင်ယူ။မကြိုက်ရင်သဘောပဲ။ဖះကိုဦးစင်းက
เจซูตีไล่တဲ့အချိန်ကလေးမှာเจซูตีတဲ့နေရာမှာတင်ကတော့ဒီဆက်မှတ်ထားဘယ်လိုလဲเจซูตีတဲ့အချိန်မှာเจซูตีတဲ့နေရာလေးမှာကတော့လိုက်ဥမာအိမ်သားထဲမှာကုရီထဲမှာကုရီတက်နေရင်းနဲ့ဖခင်เจซูကိုဂုံပေါ်လာတယ်ဆိုကြပါစို့ကုရီတက်တယ်ဂျင်းကြီးဂျင်းငယ်စွန့်ချလိုက် ไอ้จริงๆเนี่ยไปแท้ถั่วล่ะกูขันธ์น่ะเนี่ยถั่วล่ะมะล่ะกูโกไรดีเนี่ยเนี่ยถ่ายพี่แล้วกูขันธ์น่ะเด้ก็นี่ညှစ်ထုတ်ပြီးတော့มาฉะလိုက်มวยလိုက်တာဘယ်လိုနေတော့အမှန်တန်ဆောညစ်ပတ်နေတာမသေးကြဘူးလားသိပါပါဘုရားဟိုဒါကြောင့်ဘုရားဟောတာပဲဒီခန္ဓာကိုယ်ကြီးကသူ့ဘာလားအသူ့ဘာလားအသူ့ဘာကြီးပဲ တကယ်အဖို့ကောင်းကြီးငါခန္ဓာဗိုက်แท้ခန္ဓာကိုယ်ရဲ့ဗဟုချက်မှမလောင်ထားတာကိုကမစင်ဘာမြတ်နှစ်သက်เสียရှိလို့လဲနှာခေါင်းကပိတ်နေတယ်စမ်းကြည့်လိုက်တယ်ထွက်လာတယ်နှက်ချီးဟမ်အဲ့လိုကြည့်လိုက်တော့မှခန္ဓာကိုယ်ကြီးကနှစ်သက်เสียတတ်မဲ့เสียခင်တွယ်เสียမရှိပါလားဒါကြောင့်ဘုရားကဒုက္ခသစ္စာဟောတာပဲဆိုတော့ဒီအမြင်လေးလာတော့ကိုယ်ခန္ဓာကိုယ်ပေါ်မှာตายရခြင်းတတ်မဲ့ခြင်းနေပါဖ
ဩခန္ဓာကြီးရတကယ်အတုပကြီးအပုတ်ကောက်တသက်ကြီးပါလားဒီခန္ဓာအတုပကြီးကိုရောအောင်မုံအောင်ငင်းငွေအောင်ဆုံးမတော်မူသောကျေးဇူးရှင်ဘုရားရှင်ကိုရောမြတ်ကြီးအားရှိခိုးပါ၏အိမ်သားတဲ့နေကြောလိုက်အိမ်သားတဲ့နေဘုရားကြောလို့ရပါမလားဟမ်အဆင်ပြေပါမလားအကာရဝများဖြစ်နေမလားမသိဘူးမထမ်းတော့အဲ့တော့ဘုရားရှိရောက်မှဘုရားကြောတဲ့ထင်တာယုတ်ထုရှိထိုင်ထိုင်ကြောဘုရားမမြင်ပဲကြောလို့တော့အလကားပဲရှင်းလိုက်ဘုရင်လောဘတွေဖြစ်နေတယ်နော်လောဘတွေဖြစ်နေတယ်ဆိုတော့နေ့လဲလာဟာဘုန်းကြီးမန္တကြီးထိုးထားတာဟာလုံလုံးနဲ့ရက်ဆက်နော်ဒီနေရာဒီဌာနမှာဒီလိုကြီးလှုပ်ထားတယ်ဆိုဥစဉ်အာနာနဲ့ဒီဟိုဘက်သွားတော့လမ်းလျှောက်ရင်းနဲ့ကြည့်တယ်ဓမ္မပူဇာအလူကံဌာနနဲ့ဆိုဟာโอเคရအောင်တော့မှာပဲဘာစိတ်တွေဖြစ်လာလောဘစိတ်တွေဖြစ်လာလောဘစိတ်တွေဖြစ်လာတော့ဩလောဘတရားများနော်ယုတ်မာလိုက်တာညံ့ဖျင်းလိုက်တာဒုရကဒီမှာရည်မျောလို့ကန်းတင်ကြမ်းနေတဲ့ဟာတွေစီရတော့မင်းရကျင်သေးသလားနော်ကိုပြန်ဆုံးမတာဘုရားကဒါကြောင့်မို့လို့လောဘအပြစ်ကိုပြောတာပဲသူမင်္ဂလာအတော်မိုက်တကောင်ဆိုပြီးတော့ဘုရားဂုံကျေးဇူးလေးပြန်တရိရတော့ဩဒါကြောင့်လောဘအပြစ်ကိုဟောတော်မူသောမြတ်စွာဘုရားလောဘကိုတုတ်တင်ရှင်းလင်းနိုင်အောင်ဟောတော်မူတတ်သောဘုရားရှင်ကိုရောမြတ်ကြီးအားရှိခိုးပါ၏ဂျေဇူးကိုတရိရတဲ့အချိန်မှာဂျေဇူးဂုံလေးနဲ့ရှင်ပြီးတော့ကြောလိုက်တော့အဲ့ဒါမှဘုရားကြောတယ်လို့ခေါ်တယ်ရှင်းလားဟုတ်ရုပ်ထုရှိသွားပြီးဖင်ဘူးတောင်းထောင်ပြီးတော့တခါတည်းပစိန်ပေါက်ကြောနော်ကိုဘုရားကြောတရားကြောသံဃာကြောကိုမကြောတတ်တဲ့လူကများတယ်သူအုတ်ထုံးမချဘူးကောင်းကောင်းမချဘူးလက်ဦးကြီးချီပြီးတော့ဖေအရှိသွားခေါင်းကမကြဘူးလက်ကလေးတင်မလုပ်တာမှမသိဘူးဟမ်အဲ့တော့ဒါကျေးဇူးကိုသူတို့သိလို့ကြောတာလားရမ်းလုံနေတာလားရမ်းလို့ကုသိုလ်မရဘာဖြစ်လဲကုသိုလ်မရပါဘူးရမ်းလို့ရင်ကုသိုလ်မရဘူးတန်ဖိုးမသိအဲ့တော့ခစ်ဆက်ဆက်တန်ဖိုးမသိခဲ့လို့ဒီနေ့တို့သာသနာဟာတပြည်ပြည်ဘာလို့လာ껙တော့မှာခုနှကောင်းလေးပဲကြံတော့တယ်ရှင်းလားအေးခင်ဗျားတို့ကဒီမှာဒုက္ခသုက္ခတွေမို့လို့တော်တော်နဲ့မပြောတာနိုင်ငံနဲ့အဝမ်းမှာတရားပွဲလုပ်ဖို့မလွယ်ဘူးအရေးဆိုင်ဖွင့်ဖို့လွယ်ပါလေအမနာဟမ်ခုလည်းတကယ်ဆိုရင်ဒီနေရာတွေဟာကိုချင်းတရားဖောက်ဖျက်လို့မုတ်တိုင်းတံကိုခံခဲ့ရပြီအထပ်ပြီးဖောက်ပြဲအောင်မယ်ဆိုရင်နောက်ထပ်မုံတိုင်းနေရာလည်းအစင်သင့်စောင့်နေတယ်ဒါပေမဲ့အရက်ဆိုင်ကအယောင်မပြတ်ဘူးဒီလောက်ဒုက္ခရောက်နေတာကိုအရက်သမားကအသောမပြတ်ဘူးသေခြင်းစိုးသေခြင်းလို့ဒင်းကရှင်းလားအဲ့တော့ငေါ်တို့ယူရတဲ့အရက်သမားမလာရလို့လဲဟမ်ရှင်းလား
ဖြစ်သမမလာရဖြစ်သမအပေါင်းသိမလို့ဘူးကွာခြေသမအပေါင်းသိမလို့ဘူးကွာခြေတွေဘာတွေရောင်းကောင်းလားအခုရပါတော့ဒုက္ခရောက်နေတာလေထိုးတယ်လူကထိုးတော့မယ်ရောင်းတယ်လူကရောင်းတော့မယ်ဟမ်အဲ့တော့ဒီလူမျိုးတွေမှာဒုက္ခမရောက်ရောက်เสียမှာရှိဘူးအခုပဲပြောတယ်နေ့လည်လည်းပြောတယ်မင်းတို့ကေဇယ်ရေးကုညီရေးဆိုတာလေမုံတိုင်းမိတာအေယာဝတီတိုင်းမြန်မာတပီလုံးချွတ်ချုံကြသွားပြီဟမ်ချစ်သမီးအကုန်ချွတ်ပြီးခင်ဗျားတို့ကိုကုညီလိုက်ကြရတာဟိုထက်ကဟာတွေရှိလို့မဟုတ်ဘူးဟုတ်ပလားတခါဟိုဘုန်းကြီးကလာလူခံလိုက်ဒီဘုန်းကြီးကလာလူခံလိုက်ဟိုအလူကအလူခံလိုက်ဒီလူကအလူခံလိုက်ဟိုလူမဟုတ်တဲ့လူတွေကအလူခံလိုက်ရှုပ်ရှက်ကိုခတ်လို့ဂုံပြီရှင်းလားနောက်တခါဝင်လာရင်တတိုင်းပြည်လုံးပက်လက်လာပြီပါဇာဟာရင်ချောင်းနေုံမရှိတာဟုတ်ပြီနော်အဲ့တော့အားလုံးဒီတိုင်းမဲ့မသိလိုက်မသိပါသာနေသွားကြမလားကိုကိုကိုပြုတ်ပြင်ကြမလားငါဖျားဖူးတတ်ပြီလားဖျားကြော့တတ်ပြီလားအဲ့ဒါမေးဘသူကိုဘသူမေးရမလဲဘသူကိုမေးရပါဘူးငါဒီသက်ဒီရွယ်ရောက်ပြီ50ရှိပြီ60ရှိပြီဖျားဝငါကြော့ဘူးပြီလားလို့မေးလိုက်ဦးရှင်းသလားရှင်းပါရဲ့ရုပ်ထုရှေ့ရောက်မှထိုင်ကြော့တာဖျားကြော့တာမဟုတ်ဘူးဟုတ်ပြီနော်ဘာဝင်ပြင်ပြီးကြော့ရမလဲဖျားရဲ့ဂုံကျေးဇူးအမလေးဟဲ့ခုဒီပြောရတော့ဘာအောင်မြင်ကြရမှာလဲဂုံကျေးဇူးဆိုတာစာလဲပါလဲကျေးဇူးမဟုတ်ဘူးကိုကိုတိုင်းခံစားရတဲ့ကျေးဇူးရှင်းတယ်နော်ရှင်းပါတယ်ဒေါသဖြစ်နေတယ်ပူလောင်သလားအေးချမ်းသလားအဲ့ဒီပူလောင်မှုကိုဘုရားအဆုံးအမလေးနဲ့ကိုယ့်အကိုဆင်ခြင်ပြီးတော့ဩဒေါသဆိုတာမဖြစ်ကောင်းတဲ့တရားဒေါသဖြစ်ပြီဟေးဆိုရင်ဒေါသအဖြစ်ခံရတဲ့လူကရှုံးသလားဒေါသဖြစ်နေသူကရှုံးသလားအေးကိုယ့်အကိုကိုယ့်ကိုသတိထားဒေါသအဖြစ်ခံရတဲ့လူကဘာမှပြဿနာမရှိဘူးဒေါသဖြစ်နေသူကရှုံးနေပြီကိုကိုယ်တိုင်ပူလောင်ခြင်းတချို့များဒေါသအဖြစ်လွန်ပြီးအုံနောက်သွေးကြောဖြတ်သေသွားတာတွေတပုံကြီးပဲရှင်းလားရှင်းပါပါအဲ့တော့ဒေါသဖြစ်ခံရတဲ့လူကရှုံးတာလားဒေါသဖြစ်တဲ့လူကရှုံးတာလားဒေါသဖြစ်တဲ့လူကရှုံးတာဩအရင်ဆုံးပူလောင်တာငါပဲဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကဒေါသအဖြစ်ကိုပြတော်မူတာဒေါသကိုဖယ်ရှားဖို့ဟောကြားဆုံးမတော်မူတတ်တဲ့ဘုရားရှင်ကိုတော်မြတ်ကြီးအားရှိခိုးပါ၏အဲ့ဒါကိုယ်တိုင်သိပြီးကြတော့မှဘုရားကြတော့တယ်လို့ခေါ်တယ်ရှင်းသလားရှင်းပါပါအဲဒီမှာမြောက်ကျောင်းဆရာတော်ကြီးကဟိုမှာလိုက်ပြတယ်ဦးစင်ရောက်လာတယ်ဟိုမှာတပည့်တော်ဘုရားတည်နေတာဆိုတော့ဦးစင်ကလည်းခုမှကျောင်းတက်ကမြေလူထားတာဟောင်းလောင်းသံဃာကြီးတွေလာမေးတယ်ကျုပ်ကျောင်းရှင်ဘုရားတဲ့ဒီကျောင်းထဲမှာဘုရားတည်ဦးမှာလားလူတွေအကျင့်ကိုသိတယ်သူတို့ကဘုရားတဲမှာဆိုရင်လှူခြင်းတယ်အဲဓမ္မယုံကြီးတစ်ခုလုံးဆောက်ကာဏဂုရိတိုက်ပဲလူတွေလူရှိသလိုပေါ့နော်အဲ့တော့ကာဏဂုရိတိုက်ကြီးတစ်ခုတည်းနဲ့တင်တရားဟောလို့ရမလားမရပါဘူးတရားထိုင်လို့ရမလားမရပါဘူးဘာလို့ဆိုတော့အဲ့ဒီကြီးကျယ်တဲ့ပြည့်မြတ်တဲ့လူတကာကြောခံရမယ်ဆိုတဲ့နေရာမျိုးမှာလှူခြင်းကြတာဟုတ်အဲ့တော့ဥဒ္ဓမင်္ဂလာပြန်ပြောလိုက်တယ်ကျုပ်ကျောင်းထဲမှာဘုရားတဲဖို့အစီအစဉ်မရှိဘူးဘာပြီးမှဘုရားတွေများလာပြီသောမရကြရှာဘူးဟင်ဟုတ်ပြီနော်ကျုပ်ကနေတိုင်းဖျားလိုက်တယ်နေတာအခုအထက်ဗမာပြည်မှာဖျားတယ်ပြီးတော့ကဆုံဆိုင်ဆင်းပြေးလာတယ်အခုအောက်ဗမာပြည်ဒီအောက်ဆိုဟိုဘက်ပင်လယ်ထဲရောက်တော့မယ်နော်ဒီမှာကျုပ်အခုဘာလုပ်နေတယ်ထင်ဖျားတယ်နေတာခုတရားလာနာတဲ့ပရိသတ်တွေရဲ့ဝမ်းနည်းကိုဖျားရောက်အောင်တယ်ပေးနေတာအပြင်ကဖရားတဲ့ယင်ထဲကဖရားဘယ်ဟာရေးကြည့်တော့ရေးပါဗျာရေးပါအေးအဘကနိစ္စံမှာရှိတာကလားရေးကြည့်ပဲဘာသာကြားကြည့်ပဲဒါပေမဲ့ဗုဒ္ဓရုပ်ပွားတော်ကြီးတွေကတော့ဟိမ့်လို့ဂရိနိုင်ငံထိရှိတယ်ဂရိဟိုးယူရိုပ်ဖက်ရောက်တဲ့အထိကိုရှိဇေဒီကြီးတွေစင်တူကြီးတွေကြီးနေတာဟိမ့်နေတာဒါပေမဲ့အဲ့ဒီမှာဗုဒ္ဓဘာသာတယောက်မှမရှိတော့အဲ့တော့အဲ့ဒီယုတ်ထုကယုတ်ထုပဲဖြစ်တယ်ဖရားမဟုတ်တော့ရှင်းလားအဲ့တော့ခုခင်ဗျားတို့တင်ရမှာကဖရားကဘယ်သေးတင်ရမှာယင်ထဲမှာဖရားရဲ့ကျေးဇူးကုံအမြဲကိန်းနေအောင်ဖရားကိုတကယ်ယုံကြည်တယ်မျက်နိုးတယ်ဆိုရင်အဲ့ဒီနိုင်ငံအဲ့ဒီလူမျိုးမှာအယက်သမားမရှိအောင်ဖဲသမားမရှိအောင်ဟမ်ရှင်းတယ်နော်လူတကာကသူတို့စားစရာမရှိလို့စားကြပါစီ
ဝုစီယာမရှိလို့ဝုကြပါစီခဲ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 ပြင်မပမာနေရသူတို့လည်းချိုးချိုးတဲ့တဲ့ကနေထောက်ပါလူတန်းလိုက်တယ်ဒီရောက်တော့ဆန်နဲ့အရက်နဲ့လဲတော့တယ်ဘောကလူတဲ့လူတွေကစေတနာပြက်ကုန်ပြီခင်ဗျားတို့ရှင်းသလားဟဲ့အဲ့ဒါဘယ်လိုလုပ်ကြမလို့ဆိုအီခွားသူကသူကြိုက်လို့တောက်တာသာသာမင်းစေတနာမပြက်စီနဲ့အိုဘက်တော့ကုသူဖြစ်အောင်လို့ပြောရတာပေါ့ဒီမှာကျတော့ဒီလိုလုပ်တယ်ဆိုရင်ဒါဗုဒ္ဓဘာသာတွေလားလူရိုင်းတွေလုပ်တဲ့အလုပ်လားဆိုရတော့ကြောက်ခစ်ပြန်ရောက်ကြောက်ခဲ့ဆိုတာယဉ်ကျေးမှုကိုမရှိတဲ့ခေအကောင်မှလည်းမသိဘူးအမားမှလည်းမသိဘူးအကြောင်းမှလည်းမသိဘူးရှင်းသလားဟဲ့အဲ့တော့အားလုံးနော်ကိုကိုကိုတန်ဖိုးရှိအောင်ကြိုးစားပါဖရာရဲ့ဂုံကျေးဇူးကိုမြင်အောင်ကြိုးစားပါအဲ့တော့ဗုဒ္ဓံတရဏံဂစ္ဆာမိဆိုရင်ဗုဒ္ဓရဲ့ဘာကိုမြင်ပြီးကြတော့ကျေးဇူးဂုံကျေးဇူးမိမိပေါ်မှာတင်ရှိတဲ့ကျေးဇူးမိမိအတွက်များတဲ့ကျေးဇူးကိုတရိယာပြီးကြောရမှာအရဟံသမ္မာသမ္ဗုဒ္ဓရွတ်နေုံနဲ့မပြီးဘူးရှင်းလားရှင်းပါပါဘုရားအရဟံဆိုတာဘာလဲအရဟံဆိုတာလူနတ်ဥခိုက်ပူဇော်အထုကိုခံတော်မူတတ်သောမြတ်စွာဘုရားတို့ဘုရားကလူကောနတ်ကောမြတ်မာကောဥခိုက်ပြီးတော့ရှ िख ိုးကတော့ပူဇော်ခြင်းကိုခံရတယ်ဘာလို့ခံရလဲအေး तू ကသူ့မှာဆင်းရဲစေတတ်သောပူလောင်စေတတ်သောလောင်မြိုက်တတ်သောမိမိသူတစ်ပါးနှုတ်သားဆင်းရဲကိုဆောင်တတ်တဲ့ကိလေသာရှိရောအဲ့တော့ကိလေသာအညစ်အကြေးကင်းစင်ပြီးတော့အမားမရှိတဲ့အမားမလုတ်တတ်တဲ့ပုဂ္ဂိုလ်ကြီးမို့လို့လူကောနတ်ကောမြမာကောကဗာလဲပူဇော်လိုက်တယ်စိတ်ကြွယ်ရာမှာတောင်မကောင်းမှုကိုမလုတ်ဘူးတဲ့ဆိုတော့ငါတို့ကဖရာတပည့်တွေနည်းနည်းဖရာကိုအရဟံဂုံတော်နဲ့ကြောတော့မယ်ဆိုရင်ဖရာတပည့်သားပြီးပြီဒီနေရာတော့ဘယ်သူမှမမြင်တော့ပါဘူးဆိုတော့ပြီးတော့လည်းမကောင်းမှုကိုမလုတ်ဘူးရှင်းလားလူရှိသူရှိမှလည်းမကောင်းမှုကိုမလုတ်ဘူးအားရရှေ့တင်လည်းဒီလိုပဲ၊ကိုရလည်းဒီလိုပဲ။ဘု து မဂိယုစိုက်တာမဟုတ်ဘူးဆိုတဲ့လူရန်ကားတွေကရှိသေးတာဟုတ်ရဲ့။ရှင်းသလား။မကောင်းမှုဆိုတာရှေ့တင်လည်းမလုပ်ရဘူး။ကိုရလည်းမလုပ်ရဘူး။အဲ့ဒီဂုံကိုမြင်ပြီးတော့ငါတို့ကဖရားတစ်ပည့်သားတွေမဟုတ်တာမလုပ်ဘူး။မမှန်တာမပြောဘူး။ရှင်းတယ်နော်။ဖရားဟာလူနာဥခိုက်ပူဇော်တိုက်တယ်လို့ငါတို့ကလည်းလူနာဥခိုက်ပူဇော်တိုက်တဲ့ဖရားရဲ့တပည့်ပီပီလူတကာလေးစားခံရတဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့ကြော့အဲ့ဒါမှအရဟံဂုံတော်ကိုကြော့တာမြည်တယ်မမီလားမမီပါဗျာကြားကြလားကြားပါဗျာအရဟံလို့ကြော့တော့မယ်ဆိုရင်ကိုကိုတိုင်းလဲပူဇော်တိုက်အောင်ကိုကိုကိုလေးကြည်ညိုတိုက်အောင်အဓိကကိုကိုကိုလေးစားဖို့အဓိကပါလဲကိုကိုကိုလေးစားဖို့ဆိုတာဒီမှာအစင်တန်းနဲ့ပြောတော့မယ်လောကကိုပျက်စီးရာပျက်စီးကြောင်ဖြက်စီးတတ်တဲ့လူတွေဟာဘယ်လိုလူတွေဖြက်စီးတတ်အဲဟုတ်ပြီဒီလောက်ထွက်လာရင်ကျင်းတယ်လူမိုက်လူရန်ကတနည်းအားဖြင့်အစစ်အတန်းမရှိတဲ့အကျင့်ပြက်အမျိုးတွေကသာလောကကိုဘာလို့လဲဖြက်စီးတယ်အစစ်တန်းရှိသူကဖြစ်စီရဖြစ်စီကြောင့်အလုတ်ကိုလုံးမလားလုံးပါဘူးခင်ဗျကိုကိုကိုတံမိုးထားရင်အဖြစ်သမားမဖြစ်စီနဲ့ဟမ်ဘာလဲကိုကိုကိုအဖြစ်သမားမဖြစ်စီနဲ့အကျင့်ပြက်လာပြီဆိုရင်မင်းဟာတံမိုးမရှိတဲ့လူပဲအစင်တန်းမရှိတဲ့လူပဲဖြစ်စီရဖြစ်စီကြောင့်ကကြံစီပြီဆိုရင်တော့ခင်ဗျားတို့ကအစင်တန်းမရှိတဲ့လူယုံမှဖြစ်လိမ့်မယ်။ဘာဖြစ်လိမ့်မလဲ။လူယုံမှဖြစ်တာကိုတယောက်တည်းဖြစ်တာအရေးမကြီးဘူး။တာသမီမကောင်းရင်ကြီးပါဘူး။တပည့်မကောင်းရင်ကြီးပါဘူး။အေးခင်ဗျားတို့ယုံမှလိုက်တာနဲ့ခင်ဗျားတို့အမေဖေလည်းလူယုံမှလည်းပါသွားမယ်။အဖိုးဖွားလည်းလူယုံမှဆရာသမားလည်းရှင်းလားရှင်းပါတယ်။အဲ့တော့ကိုကိုကိုအချင်းပြက်တဲ့ထဲမပါစီနဲ့ကျင်းရကလားဘယ်ထဲမှာပါစီနဲ့မပါစီနဲ့အဲ့တော့ဒီတရားကိုခင်ဗျားတို့
ောင်းစဉ်ပေးခဲ့မယ်အဖြစ်သမားမလာရပါတယ်လေအိမ်ဘောဝါမှာရေးထားဘယ်မှာရေးထားမလဲရေးပြီးကိုကိုကိုမှန်နေပြန်ကြည့်မင်းဟာလောဘကြီးတယ်လူလားနော်လောဘကြီးရင်ဒီလူဘာဖြစ်မလဲအဖြစ်သမားအိမ်ထဲမဝင်နဲ့ဟုတ်ပြီနော်အိမ်ဘောဝါမှာရေးထားဘာမလာရအိမ်တိုင်းရေးထားအိမ်တိုင်းရေးထားအပေါဝါတိုင်းမှာစာချိတ်ထားနော်ဝင်ကန်နေတဲ့အဲ့ဒီစာကိုကြည့်ကိုကိုကိုပြန်စဉ်းစားငါဒေါသကြီးတဲ့လူလားဒေါသကြီးရင်လောကကြီးကိုမလိုပါဖြည့်စည်းတော့မှကိုကိုကိုလည်းဖြည့်စည်းမယ်သူတစ်ပါးကိုလည်းဖြည့်စည်းမယ်ဒေါသကြီးတဲ့ဆိုကိုယ်တိုင်အိမ်ထဲမဝင်နဲ့အပြင်မှာသာအိတ်တော့ရှင်းလားရှင်းပါဗျာသဘောပေါက်သလားသဘောပေါက်ပါဗျာငါဟာမောဟကြီးသူလားဘယ်သူကိုဘယ်သူမေးမလဲမောဟကြီးရင်ဖြစ်သမားပဲရှင်းတယ်နော်ဘောကြီးအခုမကောင်းမှုလုပ်ကြလဲဆိုတာသိလို့လုပ်တာလားမသိလို့လုပ်တာလားအဲမသိတာမောဟပဲရှင်းသလားဟိရှင်းပါပြီအဲအဲ့တော့အရဟံပြီးရင်တမ္မာတမ္ဗုဒ္ဓောတမ္မာတမ္ဗုဒ္ဓဆိုတာဒုက္ခမှာသိသိသိထိုက်တဲ့တရားမှန်သမျှကိုသိလို့တမ္မာတမ္ဗုဒ္ဓရှင်းလားရှင်းပါပြီဗာလေသိသိသိထိုက်သိအပ်တဲ့တရားမှန်သမျှကိုအကုန်သိလို့တမ္မာတမ္ဗုဒ္ဓအဲ့တော့ဘုရားကအလုံးစုံသိတော်မူသောဘုရားရှင်ရဲ့တပည့်ဆိုရင်ငါတို့ကလည်းသိသင့်သိလိုက်တာမှန်သမျှသိအောင်လုပ်နေမှဘုရားတပည့်ရှင်းသလားအဲ့တော့မသိလိုက်မသိပါလားနေရင်ဒါဘုရားတပည့်သာဖြစ်မလားဖြစ်ပါဘူးဗျာအဲ့တော့သိအောင်လုပ်အောင်ကျင့်ရကြလားဘယ်လိုလုပ်ရမလဲသိအောင်လုပ်အောင်ပဲမသိအောင်နေရင်ဒီပုဂ္ဂိုလ်ကအဖြစ်သမားရှင်းလားအကောင်အဆိုးလဲအကြောင်းအကျိုးလဲအမှားမှလဲကျေနပ်တယ်နော်လာမယ်နောက်တစ်ခုဝိဇာစရဏသံပန်နောမပြောဘူးလားအဲ့တော့အရဟံသမ္မာသမ္ဗုဒ္ဓောဝိဇာစရဏသံပန်နောဂုံတော်လေးတွေဂုံတော်လေးတွေကြည့်ရမယ်အဲ့တော့ဝိဇာဆိုတာဝိဇာဆိုတာအသိတရားဝိဇ္ဇာဆိုတာသိရပါဘူး။ சரณะဆိုတာကအကျင့်တရား။ဝိဇ္ဇာဆိုတာကသိရပါဘူး။ சரณะဆိုတာကသိရပါဘူး။စောစောကဗိက္ခာတက္ကမကြီးပြောသလိုတပည့်တော်အကုသိုလ်မမသိတော့ကလုံနေတာ။အခုအကုသိုလ်ပဲဆိုတာသိလာပြီ။တပည့်တော်တို့ကုသိုလ်မရပါလား။တကယ်တော့လူဖြစ်ရှုံးနေတာပဲဟာငါတို့ကပတ်စံနေတာရှိတာ။လူမဖြစ်ပါလားဆိုပြီးတော့ဂါးတွေအကုန်ရောက်နေပြီးတော့အဲ့ဒီအကုသိုလ်လုတ်ကိုစွန့်ပြီးတော့တမာအာဇီဝအလုပ်ပဲလုပ်တော့မယ်လို့သူတို့ကိုသူတို့ဆုံးဖြတ်ပြီးပြုပြင်ပလိုက်တယ်။ဟောပထမအာဟုသောအလုံးမှတိလာတယ်ဝိဇာ။ဒါအာဟုသောအလုပ်ပဲလို့သိတော့ဘာလုပ်လိုက်လဲ။ဆွန့်လောက်လိုက်စရဏ။ရှင်းလား။အဲ့ဒါမှသူဖျားကြောတတ်သွားတယ်။ဝိဇာစရဏဗံဗံတော်အသိနဲ့အကျင့်ပြည့်စုံတော်မူသောမြတ်စွာဘုရား။ဆိုတော့သူကြောတော့မယ်ဆိုငါတို့ကငါတို့ကိုယ်တိုင်လည်းအသိလည်းပြည့်စုံရမယ်ကျင့်လည်းပြည့်စုံရမယ်မပြည့်စုံသေးတော့မှသိအောင်လုပ်နေသူဖြစ်ရမယ်ဟုတ်ပြီနော်ဘာလုပ်နေသူသိအောင်လုပ်နေတယ်အသိတရားနဲ့ပြည့်စုံတဲ့အရှင်မြတ်ကြီးအာဘုရားတပည့်တော်သိအောင်ကြိုးစားရင်းနဲ့ကြောနေတယ်ဆိုရင်ဒါဘုရားကြောတာမှန်တယ်ကျင့်ရသလားဘာတစ်ခုမှသိအောင်မလုပ်ဘဲနဲ့ဖင်မှုတောင်းတောင်းကြောနေရင်ဒါဘုရားကြောတယ်လို့ပြောလို့ရမလားသိသလောက်နဲ့လည်းဘာလုပ်ရမလဲကျင့်ရမယ်သိသလောက်ကိုလည်းသိရပါဘူးအဲ့တော့အဲ့ဒီအကျင့်မြတ်နဲ့ဘုရားကိုကြော့မှဒါဘာကြော့တယ်ခေါ်လဲဘုရားကြော့တာမင်းတို့ဘုရားကြော့ဘူးပြီလားဆိုတာကိုယ့်အကူမေးပါရှင်းလားရှင်းပါပြီအဲ့တော့အဲ့ဒီလိုမှမလုပ်ဘူးယင်သာသနာပြုသူဖြစ်မလားဖြည့်စည်းသူဖြစ်မလားဖြည့်စည်းသူဖြစ်ပါပါတစားငါတို့သာသနာဟာလေခေအဆက်ဆက်ပြည့်စည်းလာလိုက်တာအညာကကျွေအမြင့်ကပုတ်တို့သာသနာအမြင့်ကြီးကဘာနဲ့တူသလဲဆိုတော့ရှေးတုန်းကဘယင်တပါဟိုပြောမဲ့ဟာလေးမရောက်ပါဆိုလို့နော်ဘယင်တပါကမြင့်ညာကမျောလာတဲ့သေရသေးကြီးတလုံးရရတော့အဲ့ဒီသေရသေးကြီးကိုစားလိုက်တော့အမတန်ချိုးမြိန်နဲ့အမြိုက်အရသာနဲ့ပြည့်စုံတဲ့အမတန်တန်မိုးရှိတဲ့အသီးပဲဆိုပြီးကြကြနနသူ့နန်းတော်ထဲမှာစိုက်တာစိုက်တော့ဒီသေရပင်ကြီးတစားစားကြီးထွားလာအသီးတွေပါတွေသီးလာတော့
ူကဘယ်လောက်ထိများဒီတရသီအစွမ်းထက်သွားတယ်လဲဆိုတော့ဘေးနိုင်ငံနေချစ်ကြည်ရေးတခြားသောတိုင်းတစ်ပါးမင်းတွေကိုသူကတရသီတောင်မှလက်ဆောင်ပေးပြီးတော့ချစ်ကြည်ရေးလုပ်နိုင်တဲ့အဆင့်ကိုရောက်လာအဲ့တော့တရပင်ကြီးကချိုးလိုက်တာအရှင်ဘုရင်လဲစားတိုင်းသူပြည်သားတွေလဲစားအမတန်မှချိုးမြိန်နေဆိုတော့အမတန်နာမည်ကြီးတဲ့တရပင်ပေါ့အဲ့တော့တပါးသောတိုင်းတွေကိုသူကဒီတရသီကိုလက်ဆောင်ဖြစ်ပေးတဲ့အခါမှာတခြားတိုင်းမှာစိုက်လို့မရအောင်သူကမျိုးစေ့ကိုတတ်ပြီးပေးလိုက်ဘာလို့လဲမျိုးကိုဖြတ်ပြီးမှပို့တယ်ဆိုတော့ကျန်တဲ့တိုင်းပြည်တွေကဒါတရသီပြန်စိုက်လို့မရတော့တိုင်းပြည်တွေပြည်ကမကျေနပ်တာနဲ့ဝိုင်းပြီးစီစဉ်ကြတယ်ဒီနိုင်ငံကလည်းအင်အားကြီးတယ်သွားတိုက်လို့မဖြစ်ဘူးအဲ့တော့သူတို့တရက်ပင်ကိုဖြည့်ဆည်းရအောင်ဥယျာဉ်မှုတယောက်ခေါ်ပြီးမင်းတတ်နိုင်သလားမေးလိုက်တတ်နိုင်ပါတယ်ကျွန်တော်လုပ်နိုင်တယ်နော်လောကမှာတော့ပြူတတ်သူနဲ့ဖြစ်တတ်သူဘယ်တင်းကများလဲအေးပြူစုစုကနည်းနည်းလေးရှိနော်အခုသာသနာပြုနေသူနဲ့ဖြစ်နေသူဟမ်အဖြစ်နေသူကများတယ်ဖြစ်တာလေဘလို့ဖြက်ခံနေရလဲလာမယ်ဒီတရသီလေးပြီးသွားရင်ပြီးမှာပါနော်အဲ့တော့ဥယျာဉ်မှုတယောက်ကနိုင်ငံတနိုင်ငံကဥယျာဉ်မှုတယောက်ကတာဝန်ယူလိုက်တယ်လွယ်ပါတယ်ကျွန်တော်တာဝန်ထားပါအဲ့ဒါပြီးသွားလှုပ်ချီတော့ပြောလိုက်တော့အဲ့ဒီဥယျာဉ်မှုကအဲ့ဒီခုနကဘာသာနေတီပေါ့လေတရပီသီးရထားတဲ့မင်းကြီးရဲ့ဥယျာဉ်ထဲကိုရောက်အောင်သွားတယ်မင်းကြီးစီမှာအလုပ်ရအောင်ပေါ့လေနှီးမျိုးစုံနဲ့သူစူးစမ်းတော့ဥယျာဉ်မှုအလုပ်ကိုရတယ်တွဲပဲဥယျာဉ်မှုပေါ့လေလက်ရှိတရပင်ကိုစောက်ရှောက်နေတဲ့ဥယျာဉ်မှုနေရာမှာအကူဥယျာဉ်မှုအနေနဲ့ခံထားတယ်အဲ့တော့သူကသတိပန်းတစ်ပင်ပန်းမှစိုက်ပျိုးမှုမှကျွမ်းကျင်တော့အရင်ပုဂ္ဂိုလ်တည်းသူကပုံကြီးစိုက်ပြတယ်ပုံပြီးအလုတ်လုတ်ပြတော့အရင်ပုဂ္ဂိုလ်အလုတ်ပြုတ်သူအလုတ်ရပေါ့အဲ့တော့သူຢာရူးရပြီဆိုတော့လည်းဘာလုပ်လို့လဲဆိုတရက်ပင်ပတ်ပတ်လဲမှာတရက်ပင်ကိုဓာတ်နဲ့လည်းမခုတ်ဘူးလောဟနဲ့လည်းမဖြတ်ဘူးသူဘာလုပ်လိုက်လဲဆိုတရက်ပင်ပတ်လဲမှာကျဟင်းငါပင်တို့ဓမ္မာပင်တို့ဝေတော့ပင်တို့အကုန်ပတ်လဲလိုက်ဆိုင်ဟုတ်ပြီနော်တဲ့ပင်ပတ်လဲဘာတွေဆိုင်အဲကျိန်ငါပင်ကိုယ်တော်ပင်ဓမ္မပင်ခါပင်ဆိုတဲ့အပင်တွေပေါ့ဗျာခင်ဗျားတို့သိသိများအကုန်သာပတ်ဆိုင်ဆိုင်တော့တဲ့ပင်အောက်ကအမြင့်တွေဟာကိုယ်တော်ပင်မြင့်နဲ့လဲရှက်ကုန်တယ်ဓမ္မပင်မြင့်နဲ့လဲရှက်ကုန်တယ်ကျိန်ငါမြင့်တွေနဲ့လဲရှက်ကုန်တယ်အဲ့တော့တဲ့ပင်အမြင့်တွေအကုန်လုံးကိုခါရတဲ့အမြင့်တွေအကုန်လုံးရှက်ကုန်တယ်ရောကုန်တယ်ကျောကုံတော့တရက်ပင်ကြီးဘာဖြစ်လားအမတန်ချိုးတဲ့တရက်ဒီဟာပါအပြင်ကကြည့်ရင်ဒီတရက်ပင်ဘာလို့ဘာမှမလုပ်ဘူးသူ့ကိုရံပြုတ်သလားမပြုတ်အခုဘယ်မှာသွားပြီးရှောနေတော့အဲ့တော့ဒီတရက်အပင်ကျွမ်းကျင်တဲ့ပုဂ္ဂိုလ်ကတရက်သီးကိုစားကြည့်လိုက်တယ်သူကဒီနေ့သီးလာတဲ့အသီးကိုစားကြည့်လိုက်တော့ဘေးကခွေးတော့ပင်နေတမပင်နေလဲကြီးပွားနေပြီးစီပင်နေပြီးဆိုတော့ဒါတော့ဆိုရင် OK လောက်ပြီဆိုပြီးတော့စားကြည့်လိုက်တော့တရသီးခါပြီဆိုတော့ ਨੇ ဟိုဘုတ်ကပြေးပြီသူ့လောက်တောင်းပြီးသွားပြီဆိုတော့အားလုံးစဉ်းစားကြည့်တရသီးဘာလို့ခါသွားလဲခါရတဲ့အမြင့်တွေ ਨੇ ရော့ရှက်သွားလို့အပင်ကြီးခုတ်လိုက်လို့လားမဟုတ်ပါဘူးဗျဒီအပင်ကြီးကိုအပေါ်ကနေပြီးတော့ပြုတ်ပြင်းဆေးလောင်းလိုက်လို့လားမဟုတ်ပါဘူးဗျဘယ်မှာဝင်ရှုပ်သွားလဲအဲအခုလည်းခင်ဗျားတို့ဗမာပြည်ဗုဒ္ဓသာသနာကအမြင့်ကလေးကရှုပ်နေတာရှင်းလားရှင်းပါပါဘုရားတို့ဟာသူဘုရားအဆုံးမကံကံရဲ့အကျိုးပါလေကံကံရဲ့အကျိုးကောင်းတာလုပ်ရင်ကောင်းကျိုးပေးတယ်လို့ကောင်းတာလုပ်ရင်ကောင်းကျိုးပေးတယ်အဲအဲမကောင်းတာလုပ်ရင်မကောင်းကျိုးပေးပါတယ်ဆက်ကိုအာဏာလို့ဆက်ကမနိုင်လို့မအော်တာအဲ့တော့ကျုံမော်ဝိုင်းခင်ဗျားတို့ကလည်းမအော်ဘူးတရားနာလာပြီးပါဗျာเนาะအပြင်းပြေသလိုလုပ်ပြီးပြန်မသွားကြပါနဲ့အော်စမ်းပါကောင်းတာလုပ်ရင်မကောင်းတာလုပ်ရင်ကံကံရဲ့အကျိုးတူသောအကျိုးဒါဘုရားဟောထားတာလမ်းကအမှန်ဆုံးမှပြီးသားအဲ့တော့ဘယ်သူမပြုတ်ဘယ်သူကိုဘယ်သူအားကိုးရမှာဒါတော့အရင်ကြတဲ့အဆုံးအမတွေရှိရတဲ့တဲ့ဟိုဘာမဟုတ်တဲ့ဘိုးတော်အာကိုဓာတ်အာကိုနတ်အာကိုဟမ်မနေ့ကလည်းပင်လေလဲလာတယ်ဥရှင်ကြီးကန်ချတဲ့အကြောင်းကြီးပြောချလာနော်ဆက်လေသမားဘုန်းကြီးဖြစ်ပါမလားတဲ့မင်းလေကောင်းရင်ဖြစ်တယ်ဘာမှငါလာပြောမနေနဲ့လေမကောင်းတော့နင့်မှာပေါ့ဟမ်သဘောပါသလားပါပါခင်ဗျာအဲ့ဒါတလွဲ့အာကိုပြီးရေနစ်သေးတဲ့ကောင်နဲ့ရေလန်းတဲ့အာကိုချင်းအာကိုနေတာဟုတ်ခင်ဗျာတို့က
ရှင်းတယ်နော်အဲ့ဒါလာသေးတယ်ဓာတ်ကြောင်ကြောင်ဓာတ်ကြောင်ကြောင်နေအဲ့ဒီဘုန်းကြီးတွေအဲ့လိုလျှောက်ပြောလို့မုံတိုင်းလာတာဟာတဲ့ဟမ်ဟာအဲ့လောက်များစွန့်နေကွာအဲ့ဒီကောင်ငါဆွဲခေါ်ထားလိုက်ချင်ပါသေးတယ်ခင်ဗျားတို့ပူဇော်နှစ်တိုင်းပူဇော်ပသနေတာပဲဒီတစ်နှစ်စော်ကားလိုက်တာနဲ့ဒီမုံတိုင်းလာတယ်ဆိုတော့အရင်ပူဇော်ထားတဲ့အကျွေးတွေပဲမလဲလို့မေးလိုက်ရှင်းလားခွေးမသာလာစမ်းလို့ဟင်အရင်ငါတို့ပူဇော်ထားတာတွေပဲမလဲလို့တော်ပါသလားကားနိုင်သလားမကားနိုင်ဘူးအကြောင်းအကျိုးအန္တရာယ်မကင်းဘေးမရှင်းတာသီလမကောင်းလို့ဘယ်သူနဲ့မှမဆိုင်ဘူးရှင်းလားရှင်းပါပါဘုရားတိတ်စင်ကြဲတဲ့တရားတွေရှိရတဲ့အမြင့်မှဝင်ရောထားတယ်အဲ့ဒီဘိုးတော်ဘွားတော်ဘိုးဘွားအောင်ဘိုးဘင်းအောင်သာသနာပြည့်အမြင့်ကဝင်ဖြစ်တယ်ဟုတ်ပလားဘယ်ကဝင်ဖြစ်တယ်အဲ့ဒီ38မင်းဆိုတဲ့ယူကြောင်ကြောင်ကောင်းနေသာသနာပြည့်တဲ့နဂရော်တွေပါလားဘာသာသနာပြက်တွေပဲเนาะမုံတိုင်းနဲ့ပါတော့လောက်ပါပြီသဘောပါသလားအဲ့ဒါဘာလို့နေလဲလူတွေလဲသာသနာပြက်နေတာအမြင့်ကနေရောပြက်တာသူတို့ကသာသနာသာသနာခုလုံးလို့တာနဂရော်ကလည်းပါဇက်ဖျားမချဘူးသာသနာပြုနေတာတဲ့ပြီးတော့သူကအဖြက်လုံကအကြီးစားရှင်းလားခင်ဗျားတို့ကဟိုဘာသာကြားမွတ်စလင်တို့ခရစ်ယာန်တို့မှသာသနာပြက်ထင်နေတာခင်ဗျားတို့အမြင့်ပုတ်နေပြီရှင်းလားသဘောကျသလားအဲ့တော့ဒီသေရပင်ကြီးဒီလိုဖြစ်သွားတယ်ဆိုရှင်ပြန်သွားပြောတော့ဟာဘာဖြစ်လို့လို့ဆိုပညာရှင်တွေလည်းလာကြည့်ခါနေပြီဆိုတော့ပတ်ဝန်းကျင်ကြီးတော့ဘယ်မလို့ဥယျာဉ်မှုဆိုဥယျာဉ်မှုကမရှိတော့ဘူးဟာဒါဆိုငါတို့လောက်ကြံခံရပြီဆိုတော့သေရပင်ပပလည်းကြီးလိုက်တော့ပပလည်းမှာပါတယ်လို့ခါရတဲ့အပင်လေးကြီးပဲဆိုတော့ပညာရှိတဲ့ဥယျာဉ်မှုအရင်ဥယျာဉ်မှုဟောင်းကဩရှင်မင်းကြီးရှင်မင်းကြီးကယုံလွယ်သကိုအခုတော့သွားပြီအားရပြီဒါလုံးလုံးမရဘူးလားရပါလေဘယ်လိုလုပ်မလဲအဲ့ဒီခါတဲ့အပင်တွေအကုန်လုံးခုတ်ပလိုက်သူတို့အမြစ်တွေအလုံးမလုံးနိုင်အောင်လုပ်ပြီးတော့မှဒီခြိုရတဲ့အပင်ကိုခြိုစေတတ်တဲ့တကာရည်တွေလောင်းနော်နွားတို့နှစ်တွေလောင်းပြုပြင်လိုက်တော့ဘာဖြစ်သွားပြန်ခြိုသွားတယ်ခုလည်းခင်ဗျားတို့ခါတာမှတူးနေပြီဟင်ဒီတိုင်းမပြစ်ထားမလားပြင်မလားပြင်ဘယ်ကစပြင်မှာအမြင့်ကစပြင်မှာခင်ဗျားတို့ကမကောင်းတာအမြင့်ကစမကောင်းတာရှင်းသလားရှင်းပါပါအဲ့ဒါကြောင့်ဝိဇ္ဇာစရဏအသိနဲ့အကျင့်ပြည့်စုံအောင်လို့ရပထမဝိဇ္ဇာအကောင်းဆုံးကိုလည်းသိအောင်ကြိုးစားရမယ်အကြောင်းကျိုးကိုလည်းသိအောင်ကြိုးစားရမယ်အမှားအမှန်ကိုလည်းသိအောင်ကြိုးစားမသိလိုက်မသိပါလားနေရာမှာလားသိအောင်လုပ်ရမှာလားဒါပဲဒီလိုမုံတိုင်းနဲ့သဘာဝဘေးဒဏ်အန္တရာယ်ကြားရောက်လာတာသည်အန္တရာယ်မကင်းဘေးမရှင်းတာဘာကြောင့်လဲသီလအကြောင်းမကောင်းလို့ရှင်းလားရှင်းပါဘာမကောင်းလားသီလအကြောင်းမကောင်းလို့ခုကိုရီးယားကားတွေအကြည့်ကောင်းရကြတာအမျိုးသမီးတွေလည်းမလုံးမချုံဖြစ်ကုန်ဟမ်လုံလုံချုံချုံနဲ့ယဉ်ကျေးတဲ့အဆင့်တန်းကိုရောက်အောင်ခြိတက်လာတာနှစ်ပေါင်းများစွာအခုမှသူတို့ကြောက်ခက်ပြန်ရောက်သွားတယ်ဟမ်เจ้าคิดกะลงๆจุๆมัวตับฟูရှင်းล่ะเออแล้วဆိုရင်မေးတာနောက်ဆိုပြောမလုံးမချုံဝက်လာတဲ့အမျိုးသမီးတွေတွေ့ရင်ဩဒါเจ้าခေလူသားတွေเนาะသူတို့ဘယ်ပြန်ရောက်သွားတော့เจ้าခေပြန်ရောက်သွားလူย้ายနေย้ายလို့ဘောလူရှိသူရှိမရှက်မကြောက်အကုန်ခေါ်ပြထားတာရှင်းล่ะဖယ်လိုက်ခင်ဗျားတို့အဲ့ဒါပယ်နိုင်အောင်조사အမြင့်ကနေစရှင်းရှင်းล่ะအတုอยู่သင့်တာကိုမอยู่ဘူးအတုမอยู่သင့်တာอยู่นี่นครก็มาเป็ดနေတဲ့မြန်မာနိုင်ငံရှင်းတယ်เนาะရှင်းပါပြည့်တယ်ပြည့်အောင်ဖျက်ကြမလားကောင်းအောင်조사မလားကောင်းအောင်조사ဘယ်သူတွေပါမှမူတည်လဲဒါကြောင့်ကိုယ်စိတ်ထဲမှာဖျက်စီးတတ်တဲ့တရားတွေဖယ်ရှားနိုင်အောင်조사ရမယ်ဟုတ်ပလားဒီတိုင်းနေရမလား조사อยู่ရမလား조사อยู่ပါပါအားလုံးကိုဦးဇေယျမြေတားရက်ခံပါတယ်ဟိုးဝေးကြီးကနေအပန်းတချင်းနဲ့ခင်ဗျားတို့လာပြီးလာတာအခုကြီးလာတောင်းတာပါဦးဇင်းတို့တယောက်တည်းဘာမှမဆွနိုင်ပါဘူးအဲ့တော့တို့တော်ကောင်းတို့ကမိမိမျိုးဘာသာသာသနာမပြောက်ပြက်အောင်ဝိုင်းဝန်းစောင့်ရှောက်ထိမ့်သိမ့်ပေးပါလို့ဦးဇင်းကမေတ္တာရက်ခံပါတယ်ဟုတ်ပလားအားလုံးကြိုးစားပေးမလားဗျာကြိုးစားကြကဲကြပါဦးနော်သာသနာကွယ်ပါတော့မယ်ရှင်းသလားရှင်းပါပါဗျာသဘောပေါက်သလားသဘောပေါက်ပါဗျာအဲ့တော့မသိလိုက်မသိပါသာနေရမလားသိအောင်ကြိုးစားမှာသိအောင်ကြိုးစားပါဗျာသိတဲ့အတိုင်းလေကျင်းရမယ်သိတဲ့အတိုင်းလဲသိရပါဘူးအဲ့တော့ရမ်းလုံးနေရမှာလားသိအောင်လုပ်ရမှာလားသိအောင်လုပ်ရမှာ
အကောင်းဆုံးပန်းချာသိနိုင်အောင်ကြိုးစားမယ်အားလုံးအားလုံးတကြီးလေးပြောသားမှာပန်းချာသိနိုင်အောင်ကြိုးစားမယ်ရှင်းသလားရှင်းပါပြီအဲ့တော့အဖြစ်သမားဆိုတာကမျိုးရိုးစင်ဆိုင်အကျင့်ပြက်နေတဲ့ပုံကူတွေဟာအဖြစ်လုပ်ငန်းတွေကိုလုပ်တတ်တယ်အဲ့တော့တို့ကောင်းတို့ကမိဘတွေကအဖြစ်သမားတွေလားလူလိမ္မာတွေလားလူလိမ္မာပါဗျာကိုမိဘတွေကိုအဖြစ်သမားအဖြစ်ခံမလားမဖြစ်ပါဘူးဗျာအကျင့်ပြည့်ဖြစ်ခံမလားမဖြစ်ပါဘူးဗျာအေးအေးအေးဖခင်ကဘသူကိုဘသူအားကိုးရမလဲဘသူကိုအားကိုးရမလားလောကကြီးကောင်းပါစေလို့ဆုတောင်းနေရမလားကောင်းအောင်ကြိုးစားရမလားကောင်းအောင်ကြိုးစားရမှာဗျာជីជីជីဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကဖြစ်ခဲ့တဲ့အဖြစ်ပြည့်လေးတခုပြောပြမှာတာဝတိပိဇေတဝန်ကျောင်းထဲမှာဖြစ်ခဲ့တာတန်ဃာအများသရင်သုံးပြီးတော့ဇေတဝန်ကျောင်းထဲမှာဆိုတာတန်ဃာသသိန်းကျော်ရှိဒါမနေနဲ့ယဟန်သသိန်းကျော်နေတဲ့ကျောင်းအဲဒီကျောင်းထဲမှာတန်ဃာအများသုံးတဲ့ရေတွင်းကကျောင်းအလဲကောင်မှာရှိအဲ့တော့တန့်စင်တဲ့ရေတွင်းလေးအကုန်လုံးကလည်းယဟန်တန်ဃာတွေကစနစ်တကျသုံးဘုရားရှင်ကိုရောင်မြတ်ကြီးကိုယ်တိုင်ရှိနေတော့စီးနဲ့စနစ်နဲ့ဝီနီးနဲ့စီကန်းနဲ့ဆိုတော့ရေတွင်းရေကန်ကိုတန်တန်ရှင်းရှင်းတတ်တတ်ရဲ့ရဲ့နဲ့တောက်ရေကန်ဆိုပြီးတော့ထားတယ်အလဲကောင်မှာတောက်ရေတွင်းလေးတွင်းရှိအဲ့တော့အဲ့ဒီတွင်တဲ့ကိုတရက်ကြတော့အမတန်မှယုံမာတဲ့မြေခွေးတကောင်ဘာတကောင်လဲမြေခွေးတကောင်ပါဗျာအဲမြေခွေးဆိုတာတော့အာလောဘုဒ္ဓရှိတဲ့လူတွေသိမှာပဲမြေခွေးကဘယ်တုန်းကမှမကောင်ဘူးမြေခွေးဆိုတာမျိုးလိုက်ရိုးလိုက်ကိုပြက်နေတဲ့ကောင်နေနော်အဲ့တော့မြေခွေးတကောင်ကအဲ့ဒီဇေတဝန်ကျောင်းအလေကောင်လာတဲ့ပြီးတော့တောက်ရည်တွင်တဲ့ကိုကျင်ကြီးကျင်ငယ်စွန့်ချပြီ။မလုပ်တယ်။ကျင်ကြီးကျင်ငယ်စွန့်ချပါ။ရေတွင်းလာဖြက်စီးတယ်။တန်ဃာသရင်သုံးတဲ့တန်ဃာတွေအများသုံးတဲ့သုံးတဲ့ရေတွင်းကိုမလုပ်လဲ။ဖြက်စီးတယ်။ဘသူကလဲ။မြေခွေးမြေခွေးငကိုကလေးကအကျင့်ပြက်နေတဲ့အမျိုးပေါ့ဗျာ။နော်။အဲ့တော့ဒီပုဂ္ဂိုလ်ကအဲ့ဒီခွေးကဒီလိုဖြက်စီးတော့တန်ဃာတွေမှာတောက်ရေပြက်စီးသွားတယ်။တောက်ရေတွင်ပြက်စီးသွားတယ်။ကျင်ကြီးတွေစွန့်ကျင်ငယ်တွေစွန့်ဆိုတော့ကိုရင်တွေကကျောင်းထဲမှာရှိတဲ့ယဟန်တွေကတော့သီးခံနေတာမို့ယဟန်တွေကတော့ယဟန်တာကြီးတွေကိလေသာကုန်သူတွေများတော့ရောငါတို့ဝတ်ကြွေးမြန်ကြီးလိုက်တာဆိုစင်ချင်းနေကိုရင်ငယ်လေးတွေတာမရင်ငယ်လေးတွေဟာငါတို့ရေတွင်းကိုဒီကောင်ဒီလိုလောက်ရသလားဆိုနောက်တစ်ခါလာပြီးတော့နောက်တစ်နေ့လာပြီးကျင်ကြီးကျင်ငယ်လဲစွန့်ရောဝိုင်းနေပြီးတော့ကဲနေပြစ်ဒုံနေပြစ်ဝိုင်းပြစ်ပြီးတော့ခြောက်လွတ်လိုက်တယ်နောက်ရေတွင်းကိုကိုရင်တွေစောင့်နေကြတယ်မြေခွေးလာတယ်ဆိုအကုန်ဒုံနေပြစ်ဒုံနေရိုက်ကဲနေပြီဝိုင်း6လွတ်လိုက်တော့ဒီမြေခွေးနောက်ထပ်ဒီခြေတွင်းကိုမလာတော့ဟုတ်ပြီနော်အဲ့ဒါလက်တလုံးအဖြစ်ကလေးအဲ့ဒါလိုဖြစ်လိုက်တော့ဒီစကားဖျားစီရောက်သွားတယ်အဲ့ခြေတွင်းကိုပြန်ဆဲရတာပေါ့လေအကုန်ပြန်ဆဲတန်ရှင်းအောင်ပြန်လုပ်ပြီးခြေတွင်းပြန်စီမံကြတော့ကျောင်းထဲမှာနည်းနည်းလေးအလုရှုပ်သွားတယ်အဲ့တော့ဖျားစီသတင်းပေါက်ကြားသွားတော့ဖျားကဘာဖြစ်ကြလဲရှင်ဖျားဒီလိုဒီလိုပဲတန်ခါအမြတ်အမွန်အမြတ်ထားတဲ့စင်ကြယ်သောတောက်ရည်တွင်ကျောင်းလေကောင်ကတွင်းကိုဗျာမြေခွေးတကောင်ပေါက်ပေါက်ရှာရှာဗျာနော်အဲ့ဒါမှပေါက်ပေါက်ရှာရှာနော်ပေါက်စရာရှာလို့ဒီထဲလာပေါက်ပါစရာရှာလို့ဟမ်ဘယ်ထဲလာရည်တွင်းနဲ့တန်ခါအမြတ်တောက်နေတဲ့တောက်ရည်တွင်ကြီးလာပြီးတော့စင်ကြီးကျင်ငယ်လာစွန့်တယ်ဗျာစောစောကားကအဲ့တော့ဒီမြေခွေးတွေလို့လှုပ်သွားတယ်ဆိုတော့ဩတဲ့မြေခွေးများဟာဟေးအခုမှမကောင်းတာမဟုတ်ဘူးဟာနော်မြေခွေးရပါလဲအဲ့ဒီအကျင့်ပြည့်တဲ့ကောင်တွေဟာအဖြစ်လုပ်ငန်းကိုပဲလှုပ်တတ်တယ်ဗါတယ်လဲဘယ်လိုလူတွေလှုပ်လဲအကျင့်ပြည့်တဲ့လူဟာအဖြစ်လုပ်ငန်းပဲလှုပ်တတ်တယ်တဲ့အကျိုးရှိတဲ့လုပ်ငန်းကိုလောက်တဲ့ဘူးကွာအမျိုးကိုကအကျင့်ပြက်နေတာရှင်းလားရှင်းပါပြီဘုရားကပြောလိုက်တော့ဘေးမှာပန်းနဲ့တဲ့ယဟန်တပါးကရှိတယ်ရှင်ဘုရားအခုမြေခွေးဖြတ်တာတော့တပည့်တော်သူသိပြီအရင်တော့ကဟောသူတို့ဒီလိုပဲလုပ်ဘူးသလားရှင်ဘုရားပြောသလိုခုမှလုပ်တာမဟုတ်ဘူးဆိုတော့ငကိုလုပ်ဘူးပုံလေးတဲ့ဘုရားတပည့်တော်တို့ပြောပါဦးဘုရားဟောပါဦးဘုရားသွန်သင်ဆုံးမပါဦးဘုရားဘေးကပန်းနဲ့တဲ့ယဟန်ထပြီးတော့တရားတောင်းအခုမေးကြည့်တယ်လေဒီမှာ
ပန်းနဂါလုံးမဲ့လူရှိလားဆိုတော့ပန်းနဂါဘာမှတော့မသိဘူးဖြစ်တယ်အဲ့တော့မရှိဘူးဗျာတဲ့ဒါပေမဲ့တရားတောင်းမဲ့လူရှိဘူးဗျာဆိုတော့ထူးထူးတောင်းစရာမလိုပါဘူးတို့များစုလာပြီကဲအားလုံးဗျာတရားဟောကြားမဲ့ဆရာတော်ဓမ္မတနပလင်ဘောကြွရောက်လာပြီဖြစ်တဲ့အတွက်ကြွရောက်လာကြသောအားလုံးတော့သာသနာ့နွယ်ဝင်သူတော်စင်အပေါင်းတို့ခမညာဟဲ့လားတဏ္ဍကုံ၃ပါးနဲ့တကွာအင်္ဂါ၈ပါးသောတိလတော်မြတ်ကိုခံယူစောက်တည်ကြရအောင်ရိုသေစွာရှ िख ိုးကြောကြပါအောင်သူခမည်းလို့တိုင်ပေးမဲ့လူတောင်ဗုဒ္ဓဘာသာနိုင်ငံမှာမရှိလို့ဘုန်းကြီးရခဲ့ကြောကြစုလို့ယူရသဘောပါလားရှင်းရလားဆုံးယုံနေတဲ့တိုင်းပြည်ကတော့ပြက်လူလူဖြစ်နေပြီနင်ဘယ်လိုလူတွေကဖြစ်မှာလဲအချင်းပြက်တဲ့လူကဖြစ်မှာမလေးဘယ်သူကဖြစ်မှာကိုခင်ဗျားတို့အကျင့်ကောင်းမလားကိုကကိုမေးကိုကကိုလက်မထောင်နိုင်အောင်ငါမူသားမပြောဘူးသူများအသက်မသတ်ဘူးသူဥစ္စာမခိုးဘူးကိုအာမခံနိုင်မှပြောပါရှင်းလားရှင်းပါပါဗျအဲ့တော့ကြည်မြေခွေးအဲ့လိုဖြည့်စည်းသွားတော့ဖခင်ကအခုမှမဟုတ်ဘူးကွာဒီမျိုးကငိုရဲအကျင့်ပြက်နေတဲ့မျိုးဆိုတော့ဘေးကယဟန်ကတောင်းပန်တာနဲ့ဟောပါဦးဆိုတော့အေးဟုတ်ပြီတခုသောဘဝကဗာရာဏသီပြည်မှာဗြဟ္မာမင်းကြီးအုပ်ချုပ်နေတော့ဘုရားအလောင်းတော်ဟာမင်းမျိုးမင်းနွယ်ထဲမှာမွေးဖွားလာတယ်။မွေးဖွားလာပြီးတော့အရွယ်ရောက်လာပြီဆိုတာနဲ့အထာသာသက်ရှိရအကုန်ပြည့်စုံသွားတဲ့အခါမိဘတွေကိုခွင့်ပန်းပြီးတော့တောထွက်တရားအားထုတ်။ဘာလို့လဲ။တောထွက်ပြီးတရားအားထုတ်တယ်ရသေးလုပ်ပြီးနေတယ်။အဲ့တော့အဲ့ဒီသတိသားရှင်မင်းသားပေါ့လေရှင်မင်းမျိုးနွယ်တဲကသားဘုရားအလောင်းတော်တောထွက်တယ်လို့ကြားတော့ဘေးကနောက်ပါလိုက်ပါကြင်ကြံကြမှာရသေးတွေအများကြီးနောက်ကလိုက်သွားကြတယ်အဲ့တော့ရသေးပေါင်း1000လောက်ပေါ့လေနောက်ကနေလိုက်သွားတော့ဘုရားလောင်းနဲ့အတူတူကြင့်ကြံနေတဲ့ရသေးတွေတောထဲမှာအတူတကွသတင်းသုံးနေတော့အခုလိုပဲရသေးအများရဲ့ကျောင်းတွေရဲ့အလဲကောင်မှာတောက်ရည်တွင်တွင်တူထားတယ်ဘာတူထားလဲတောက်ရည်တွင်တွင်တူထားတော့စိုးစောကလိုပဲဒီရည်တွင်ကိုလာဖြတ်တော့မယ်ဘယ်သူကဖြတ်မလဲဘယ်သူကဖြတ်မလဲအဲမြေခွေးစားပြောနေတာကိုအဲ့တော့ဒီအဖြစ်လုပ်ငန်းကိုလုပ်တဲ့လူကအချင်းပြက်နေတဲ့လူပဲလုပ်တတ်တယ်အဲ့ဒီအမျိုးကပဲလုပ်တာပဲရှင်းသလားခင်ဗျားတို့လည်းသာသနာကိုပြုကြမှာလားဖြတ်ကြမှာလားပြုကြပါပါဒီလူမျိုးကိုပြုစုကြမှာလားဖြတ်စည်းကြမှာလားပြုကြပါပါကိုဆုံးပြကိုကကိုဆုံးပြကိုဘယ်အဆင့်တန်းလဲဆိုတာဘယ်သူကိုယ်တိုင်သိရမှာလားကိုယ်တိုင်သိရပါအေးအဲ့တော့ငါသာသနာပြုသူလားဖြတ်သူလားကျမ်းမာရေးမကောင်းဘူးဘေးရင်သွားမေးဦးမယ်ဆိုကြပါစို့ဟင်ကဲဖရားဗေဒင်ဆရာနဲ့သွားသလားဟမ်ဟမ်ဗေဒင်ဆရာနဲ့ဖရားဘယ်သူကသွားတော့ဘာလို့အရာကလို့မသွားမှုလဲဟုတ်ပါပဲဒါဥစဉ်သိပြီသားဖရားဗေဒင်ဆရာနဲ့သွားသလားအမှန်ဒီလိုလေးမေးလိုက်ရင်ရတယ်ဗေဒင်ဆရာနဲ့ဖရားဘယ်သူကသွားလဲအဲအဲ့လိုကြရင်ခင်ဗျားတို့ဖြေတတ်တယ်ဟမ်ကဲဗေဒင်ဆရာများဖရားနဲ့သွားသလားအဲ့ဒီလိုဆိုရင်သူတို့ဖြေတတ်တယ်နော်တမျိုးပြန်မေးလိုက်တော့မဖြေတတ်တော့ဟမ်အဲ့တော့နေမကောင်းလို့ဖြေတင်သွားမေးအောင်ပဲဆိုရင်အိမ်မှာဖရာတရားသံဃာကိုးကွယ်ထားပါရဲ့သားနဲ့ဖြေတင်သွားမေးရအောင်ပဲဆိုရင်ဖရာတရားသံဃာထက်ဒီဖြေတင်ဆရာကစွန့်နေသလိုလိုရှင်းသလားခင်ဗျားတို့ကျမ်းမာရေးလူမှုရေးစီးပွားရေးကိုဖရာကပဲမတက်နိုင်သလိုလိုမစွန့်ဆောင်နိုင်သလိုလိုရှိဦးလားအဲ့ဒီအိဗယ်မသက်ရောက်ဘူးလားဒါပြင်အဲ့ဒီပုဂ္ဂိုလ်ကသာသနာပြုလားသာသနာဖြတ်လားအကျင့်ကောင်းတာလားအကျင့်ပြည့်နေတာလားကျမ်းမာရေးမကောင်းတာမိမိရဲ့ကံစိတ်ဥဒုအဟာရဒီလေးပါးကြည့်ပြီးဖြေရမှာကံမကောင်းလို့ဆိုရင်မတတ်နိုင်အဲ့တော့ကံမကောင်းရင်ဘာလုပ်မလဲကံကောင်းအောင်စိတ်ကောင်းစေတနာကောင်းထားကိုဒါနသီလနဲ့အသက်ဆက်နိုင်အောင်ကြိုးစားဒါကံမကောင်းရင်ပြင်ရမယ်အဲ့ဒါရေရာပဲရှင်းသလားရှင်းပါပါစိတ်မကောင်းရင်ဘာကိုကူရမလဲစိတ်ကိုကူရမှာစိတ်သောကများပြီးဖြစ်နေတာဆိုစီစိတ်ငြိမ်းချမ်းရာရှာလိုက်ရင်ဒါမအေးချမ်းဘူးလားဥရုဖောင်းနေတာဆိုဥရုသဘာယမြတ်အောင်နေရမှာအေးလို့ရင်နှွေးထွေးထွေးနှွေးနှွေးထွေးထွေးဖြစ်အောင်ပူလို့ရင်အေးအေးချမ်းချမ်းဖြစ်အောင်ပြုပြင်ပြီးနေလို့မရဘူးလားအဲခင်ဗျားတို့လက်ထဲကရက်တောင်လေးတွေအဲ့ဒါပဲဒါပြုပြင်နေတာမလုပ်နေတာလေရှင်းသလားရှင်းပါပြီအဲ့တော့ကံစိတ်ဥရုအာဟာရကိုအာဟာရမိဝဲတာမမှန်ကန်လို့ရင်လဲကျန်းမာရေးမကောင်းတာမဖြစ်နိုင်ဘူးလားရှင်းပါပြီ
ဒီ၄ပါးရှိပါတယ်လို့ဘုရားဟောတာပြီးသားဒါပြင်လိုက်ပြီးတဲ့ဟာဘယ်ရင်ဆရာသွားမေးတယ်ဆိုရင်ဒါဘယ်ရင်ဆရာကဘုရားတဲ့သွားနေလို့ပဲဖြစ်ရမယ်ချင်းလားချင်းပါဗျာကျမကြီးမကောင်းလို့စီးပွားရေးအခြေအနေမကောင်းလို့ဘိုးတော်သွားမေးမယ်နတ်ကတော်သွားမေးမယ်ဆိုရင်ဩဘုရားတရားတန်ခါတဲ့နတ်ကတော်ကသွားမုံရတယ်ဟမ်ရှင်းလားရှင်းပါဗျာသာသနာပြုနေလားသာသနာဖြတ်နေလားသာသနာဖြတ်နေပါဘာလို့ဖြတ်တာလဲအကျင့်ပြတ်နေလို့ပါပြီလေအကျင့်ပြဲ့အကျင့်ပြဲ့နတ်ကတော်များအကျင့်ပြဲ့ဘိုးတော်များဟမ်ယူလားအကျင့်ပြဲ့နေလို့အချောင်သမားမို့လို့ကိုဘိုးတော်လှုပ်ရှားနေတာသူကဘာလှုပ်မှမလှုပ်ရှင်တော့ဘိုးတော်ရောင်ရောင်ဓာတ်ရောင်ရောင်နဲ့လိန်စားတာသူကဖိုးတွန်တိတွေကြီးပဲရှင်းလားတဘောပေါက်သလားအဲ့တော့ခင်ဗျားတို့ကအကျင့်ပြဲ့တဲ့တဲသွားမလားအဲ့တော့ဘုရားကပြောထားတာဘယ်သူကိုဘယ်သူအားကိုရမလဲဝိဇာစရဏသံပံတော်အဲ့ဒါတို့ဖုရားဒါဖြင့်ငါတို့ဖုရားတပည့်တွေဆိုရင်ဝိဇ္ဇာနဲ့လည်းပြည့်စုံရမယ်စရဏနဲ့လည်းပြည့်စုံရမယ်ရှင်းသလားရှင်းပါပြီအဲ့ဒါအခုယသေတွေနေတဲ့အကြောင်းကိုမြင်ွေးလာပြန်ပြီကျင်ကြီးကျင်ငယ်ဆွံ့ပြန်ပြီဆွံ့ချလိုက်တော့မြင်ယသေတွေကဝိုင်းတဲ့ပြီးတော့ဒီကားတော့သူကယသေတွေဖြစ်တဲ့အတွက်အဲ့ဒီမြင်ွေးဝိုင်းဖန်မြင်ွေးဘာလို့လဲဝိုင်းဖန်ပြီးတော့မှတောက်ရည်တွင်းကိုဖြည့်ဆည်းရမလားဆိုဖန်ကျိုးနဲ့ချီလာပြီးဖုရားအလောင်းယသေကြီးပေါ်လေအဲ့ဒီမှာယသေခေါင်းဆောင်ကြီးကိုသွားပြီးတော့ပို့တယ်ရှင်ရသေးကြီးကျို့တို့တောက်ရည်တွင်းမရှိတော့ဘူးအေးဘာဖြစ်သွားလို့လဲရသေးတဲ့ဟောဒီတောက်ရည်တွင်းနဲ့ဟောဒီမြေခွေးကလာပြီးကျင်ကြီးတွေကျင်ငယ်တွေဆွံ့ပြတဲ့ဖြည့်ဆည်းပြတဲ့ဒီမြေခွေးဘာလို့လဲရမလဲအလုံးဝိုင်းမေးတယ်တို့ဆရာစီသွားမေးတယ်ဘာလို့ရမလဲမသိဘူးသွားမေးတော့ဆရာကဒီနေရာမှာဒီလောက်ဆိုးတဲ့မြေခွေးသတ်စီဆိုရင်အဲ့ဒီဆရာဘာဖြစ်သွားဆရာကိုယ်တိုင်အကျင့်ပြည့်ဖြစ်သွားပြီဘာဖြစ်လဲသူများအသက်သတ်တဲ့အကျင့်ကိုကျင့်တာနဲ့သူများအသက်မသတ်တဲ့အကျင့်ကိုကျင့်တာဘယ်တင်းကကောင်းလဲကိုယ်အသက်သတ်တာကြိုက်သလားကြိုက်ပါဘူးခင်ဗျအဲ့ဒါလေးကျွပြောကြတယ်မလေးဒီလိုငါးဖန်းနေတယ်ဘာဖြစ်လို့လဲငါးဖန်းတော့ပိုက်ဆွဲกว่าဆွေရောမျိုးရောတိုက်တမျိုးကြီးပါလာဟမ်ပိုက်ထဲမပါဘူးလားအမြုံလိုက်ပါလားခုလည်းခင်ဗျားတို့အမြုံလိုက်ကျွကုန်တာရှင်းလားတူသောအကျိုးအေးအဲ့ဒါသတိထားအဲ့တော့သူတော်ကောင်းတို့သတိထားမှာငါတို့တို့ဘယ်လိုအကျင့်နေကျင့်မလဲဘုရားကဘာလို့ဆုံးမထားတယ်လဲဒါသိအောင်လုပ်ရမယ်ရှင်းသလားကြီးအဲ့တော့ယသိကြီးကဘုရားလောင်းဖြစ်တဲ့အတွက်ဩအေးအေးလာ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 မြေခွေးလာဆိုမြေခွေးနဲ့ယသိနဲ့စကားပြောတယ်မြေခွေးတဲ့အဲ့ဒီအခုငါတို့ယသိများသုံးနေတဲ့တောက်ရည်တွင်းအထွတ်အမြတ်ထားတဲ့ရည်ကြီးတွင်းတဲ့ကိုမင်းကျင်ငယ်စွန့်ချတော့မင်းအတွက်ဘာအကျိုးများသွားသလဲမိဟုတ်ပြီနော်ကျင်ငယ်စွန့်တာဘယ်မှာစွန့်စွန့်မရဘူးလားသူကဘယ်ထဲမှာလာစွန့်တော့အဲတောက်ရည်တွင်းထဲမှာလာစွန့်တာမင်းအတွက်များဘာများထူးခြားသွားလို့လဲကွယ်တဲ့မိတယ်ဘာမထူးပါဘူးတဲ့ဒါပြည့်ကျင်ကြီးစွန့်တော့ဟောဘာထူးလဲဘာအကျိုးများလဲအဲ့တော့ကျင်ကြီးစွန့်စရာနေရာတွေအများကြီးမရှိဘူးလားရှိပါရဲ့ရှိရသားနဲ့ဘယ်ထဲလာစွန့်တော့ဒီယဟန်တန်ကယသိယဟန်တရေသုံးပြီးတော့အများဆုံးတဲ့တောက်ရည်ကွင်းကမှဘာလို့လဲလာစွန့်တာမင်းဟာတဲ့အမတန်ဆိုးပါလားတဲ့ဘာကြောင့်ဒီလိုလှုပ်တာလဲငါပြောစမ်းပါတဲ့ငါမမြင်နိုင်လို့အဲ့ဒီအချိုးကျေးဇူးကိုငါမမြင်တတ်လို့ငါပြောစမ်းပါဘုရားလောင်းကမြေခွေးကိုမေးအဲ့တော့မြေခွေးဖြေတာလေးမှတ်ထားအရှင်ရသေးကြီးတဲ့ကျုပ်ကိုဘာလို့မေးနေတာလဲအဲ့ဒီအများဆုံးနဲ့ငေါ့ရည်တွင်းမှာကျင်ကြီးကျင်ငယ်စွန့်တဲ့အလုပ်ကကျွန်ုပ်ရဲ့အဖိုးရတဲ့ဒီအလုပ်လုပ်တာပဲတဲ့ပါတယ်အဖိုးရတဲ့ဒီလိုလုပ်တာပဲအဖွားကလည်းဒီလိုလုပ်တာအဖေလည်းဒီလိုလုပ်ခဲ့တာတဲ့အမေလည်းမျိုးရိုးလိုက်ကိုမကောင်းတာအစင်အဆက်ကိုမကောင်းတာရှင်းလားตัวอัจฉิเป็ดမျိုးยูก็ซึ้งแตกล่ะโอ้โหเปียมาผิดดิจริงๆตัวก็ซึ้งแตกล่ะครับเตียะเนาะจริงๆครับเออโกမျိုးโกรอเป็ดแต่แท้บาสีเนี่ยบ่เปียหอบล่ะเอ้อล่ะดาမျိုးยูอลุเตจุ้มไม่สนနိုင်มูเตตรุดิโลลุดอจุ้มเลยดิโลแม้ลุออกมาเว้ยရှင်းล่ะเออดีเตียะเลยนาจาพี่เค้าเรียกชื่อစင်းစားတတ်ရင်တော်ပါပြီတရားကောင်းစင်ပါလေအဖြဲသမားမလာရအဲ့ဒါအိမ်မှာစာချေးရမှာနော်ဟမ်
ဘာလဲလဲရှင်းသလားရှင်းပါဗျာငါတို့အမျိုးကိုဖျက်နေတဲ့ဖျက်သမားတွေမလာခဲ့နဲ့ငါတို့သာသနာကိုဖျက်နေတဲ့ဖျက်သမားတွေမလာခဲ့နဲ့ရှင်းလားရှင်းပါဗျာအဲ့ဒါပဲအဲ့တော့မြေခွေးပြန်ပြောလိုက်ပုံကဘိုးဘွားမိဘတွေအစင်ဆက်လှုပ်လာတဲ့အလုံမလို့ကျုပ်ကလည်းမျိုးရိုးဂုံသိက်ကထိမ့်တဲ့အနေနဲ့မလိုအောင်ဒီဖြက်လုပ်ငန်းကိုပဲလောက်ရပါပဲတဲ့ဩအကျင့်ကောင်းလိုက်တာနော်ဟမ်မျိုးကောင်းယူကောင်းပေါ့ဟုတ်လားဟမ်ရေခွေးမျိုးကပါလဲမျိုးကောင်းယူကောင်းဟုတ်လားဟုတ်ပါဗျာဆွေပြက်မျိုးပြက်အကျင့်ပြက်ရှင်းလားရှင်းပါဗျာဒါယုံမာတာယုံမာတာနော်ရက်ဆက်တာကြမ်းတမ်းတာမကြောက်ပါဘူးသူမင်္ဂလာလို့ဘာကြောက်เสียကောင်းယုံမာတာယွန်เสียကောင်းကြောက်เสียကောင်းရှင်းလားရှင်းပါခင်ဗျားတို့လည်းယုံမာသူတွေတော့မဖြစ်ကြစေနဲ့သာသနာပြုမလားဖျက်မလားအမျိုးကုံသိက္ခာကိုမြင့်တင်မလားဖျက်စီးမလားဖြူလောလောဆယ်တော့ဗမာတွေကဗမာပြည့်တွေဖြစ်ကုန်ဟမ်တခိုးဗမာကြဘိုးဗမာအယက်သမားဗမာဘီယာသမားဗမာဘီလက်သမားဗမာရှင်းလားရှင်းပါဒီတိုင်းမနေမလားပြုမြင့်อยู่မလားမြေခွေးမျိုးတွေမဖြစ်စေနဲ့အဲ့တော့နောက်ကိုအဖြစ်သမားရှင်းလိုက်ရှင်းပါဗျာအဲ့ဒီမှာဘုရားအလောင်းကဩဒီလိုလားတဲ့အဲ့တော့မင်းဒီတိုင်းမဆက်သွားမလားကွာတဲ့ပြုပြင်อยู่ပါတဲ့သူတော်ကောင်းသူများလောင်းတွေကိုပင်မအောင်ဆင်းရဲအောင်မနှိပ်စက်ပါနဲ့တော့ယဟန်သံဃာတွေမနှိပ်စက်ပါနဲ့သုံးပါတယ်သုံးပါတော့ဒီမြေခွေးကဟာအဲ့ဒါကျုပ်လို့မဟုတ်ဘူးတဲ့ကျုပ်မျိုးရိုးအလုတ်ကဒီအလုတ်ကိုလောအောင်အဲ့တော့အများသုံးတဲ့ပစ္စည်းအောင်ပစ္စည်းကိုဖြက်စည်းဖြက်စည်းရမှာမြေခွေးတို့ရဲ့ဝတ္တရားတဲ့ရှင်းသလားရှင်းပါဗျာအေးမြေခွေးကတော့ဘာလုပ်ပဲလုပ်မြေခွေးလုပ်ပဲလုပ်မှာပေါ့ဘာလဲခွေးကခွေးလိုပဲလုပ်တတ်တယ်ခွေးကျင်ပဲကျင်တတ်တယ်ခွေးကြံပဲကျန်တတ်ခွေးမဖြစ်စေနဲ့နော်ရှင်းသလားရှင်းပါဗျာမြေခွေးကဘာကျင်ပဲကျင်မြေခွေးကြည့်မယ်ကြည့်ဘုရားလောင်းဆုံးမလို့မရမရတော့မှကဲရသေးတွေအားလုံးဒီခွေးမဝင်နိုင်အောင်ကာကြရန်ကြစောင့်ကြောက်ကြမြေခွေးမင်းကိုလည်းနောင်ဒီနေရာမှာမမြင်ရစေနဲ့ငါအထူးသတိပေးလိုက်တယ်ဒီနေရာကိုငါတို့အဖြစ်သမားတွေမလာခဲ့နဲ့ဘုသူကမောင်းထုတ်လိုက်ဘုရားလောင်းကမြေခွေးကိုသွားမောင်းထုတ်လိုက်တယ်နောက်ထပ်ဒီမြေခွေးဒီအနာကိုသီးကိုမသိရဲရှင်းလားရှင်းပါဗျာဒါဖြင့်အဖြစ်သမားများသည်ဘာဖြစ်လို့ဖြစ်စည်းကြတာအကျင့်ပြက်နေလို့ဘာဖြစ်လဲအကျင့်ပြက်နေအဲ့တော့ခင်ဗျားတို့လည်းအဖြစ်သမားလုပ်ကြမလားပြုစုသူလုပ်ကြမလားပြုစုသူလုပ်ပါဗျာရှင်းသလားရှင်းပါဗျာအဲ့တော့မကောင်းတာကိုမကောင်းတဲ့အတိုင်းပဲကြည့်နေမလားကောင်းအောင်ပြုပြင်ယူမလားကောင်းအောင်ပြုပါဗျာအဲ့တော့အကျင့်ပြက်အဖြစ်သမားများမလာနဲ့မဖြစ်စေနဲ့ရှင်းသလားအဲ့တော့မြေခွေးကတော့မျိုးရိုးကလေးကမကောင်းတာတဲ့ခုခင်ဗျားတို့ဟမ်ကောင်းတယ်လို့ဘာနဲ့သက်သေပြဘာနဲ့သက်သေပြအကျင့်နဲ့ဘာနဲ့သက်သေပြမလဲအောင်မလေးအရက်ကလို့ရဲ့တရားဟောအကျိုးမနာအောင်လို့ဘာနဲ့သက်သေပြမလဲအဲဘယ်သူကိုယ်တိုင်ကျင့်ရမှာလဲမကောင်းတဲ့အချင်းကြည့်ရမလားကောင်းတဲ့အချင်းကြည့်ရမလားကောင်းတဲ့အချင်းကြည့်ရမလားယုံမာတဲ့အချင်းကြည့်ရမလားသူတော်ကောင်းချင်းကြည့်ရမလားရှင်းသလားရှင်းပါဗျာတရားပင်ကြီးဘာလို့ခါသွားအမြင့်တွေခင်ဗျားတို့သာသနာလဲအမြင့်တွေဝင်တွေ့ထားတဲ့ဘိုးတော်ကတွေ့လိုက်ဟမ်ဘွားတော်ကတွေ့လိုက်နတ်ကတော်ကတွေ့လိုက်မေရင်ဆရာကတွေ့လိုက်ခါကုန်ပြီသေသီးရရှင်းသလားရှင်းပါဗျာဒီတိုင်းပဲထားမလားရအောင်ပြုပြင်ယူမလားခါရပင်ကုန်လဲရှင်းလားရှင်းပါဗျာအကျင့်ပြက်တွေမလာနဲ့အဖြစ်သမားတွေမလာနဲ့အဖြစ်သမားအလိုမရှိရှင်းလားရှင်းပါဗျာသာသနာဖြစ်စည်းသူတွေအလိုမရှိရှင်းလားရှင်းပါဗျာဘယ်သူကိုယ်တိုင်ကြိုးစားမလဲဘယ်သူကိုယ်တိုင်ကြိုးစားအမျိုးယုံမြေခွေးမျိုးမဖြစ်စင်နဲ့ကျင်းရကြလားရှင်းပါဗျာအဲ့တော့ဘုရားကုံတော်တွေမှာနောက်ထပ်ပြောစရာတွေရှိသေးတယ်ဝိဇာသရဏသမ္မာနောသုက္ကတောလောကဝိတုဆိုတာတွေမရှိဘူးလားရှိပါရဲ့
အဲ့ဒါတွေတခုချင်းလေ့လာပြီးတော့ငါတို့ဘုရားကဒီလိုဂုဏ်ကျေးဇူးရှိတဲ့အတွက်ငါတို့လည်းဒီလိုကျေးဇူးရှိအောင်ကြိုးစားမယ်။ဘုရားဟာအသီးနဲ့အကျင့်နဲ့ပြည့်စုံသူဖြစ်တဲ့အတွက်ငါတို့ဒီလေအသီးနဲ့အကျင့်ပြည့်စုံသူတွေဖြစ်ရမယ်။အကျင့်ပြည့်အဖြစ်သမားမဖြစ်စေနဲ့။အဲ့တော့အိမ်မှာခေါင်းစဉ်ထိုးလိုက်ပါလေ။ဖြစ်သမားမလာရနေတိုင်းသတိထားဝရိယဆိုင်ပညာနဲ့စောင့်ကြည့်ကိုကိုယ်တိုင်းလည်းပြည့်စည်သူမဖြစ်စေကိုကိုကိုလည်းမဖြက်စည်းပါနဲ့သူတစ်ပါးကိုလည်းဖြက်စည်းပါနဲ့အဲ့တော့ဘသူကိုဘသူဆောင်းရှောင်းရှင်းသလားဤအဲ့တော့တကယ်တရားတိုင်းကြည့်ရင်ခမရတို့ခန္ဓာခမရတို့ပိုင်သလားစီးစိမ်ဥစ္စာရောပိုင်သလားမပိုင်တဲ့ခန္ဓာမပိုင်တဲ့စီးစိမ်အဲ့နဲ့အာကုသို့ဖြစ်ခံမလားအကျင့်ပြတဲ့အလုပ်ကိုလုပ်ကြမလားဒီနေ့ကစပြီးဘသူအဆုံးမတိုင်းနေမလဲအဲ့တော့တရားအစမှာမေးခဲ့ပါတယ်ငါတို့ကဗုဒ္ဓဘာသာအစစ်ဖြစ်ပလားတစ်ချက်ကိုမေးပါဒုတိယတစ်ချက်ကငါတို့ဖျားကတော့ဓာပီလားဟုတ်ပြီလားဆိုတာတဲ့ကိုကိုကိုမေးငါဖျားကတော့ဘူးပြီလားလို့မေးဘယ်လိုမေးမလဲအားလုံးကြောင်းပြောပြမယ်ငါဖျားကတော့ဘူးပြီလားအဲ့ဒါမေးရှင်းသလားရှင်းပါဘူးဗုဒ္ဓဘာသာတွေလို့ဆိုတဲ့ငါတို့ယွာကိုဥသူမင်္ဂလာကလာပြီးမေးသွားတယ်ကွာဘာလဲလဲဖျားကတော့ဘူးပြီလားရှင်းလားရှင်ပါပါဘုရားရဲ့ဂုဏ်ကျေးဇူးကိုမြင်ပြီးတော့တခါလေမိမိကိုယ်တိုင်အဲ့ဒီကျေးဇူးကိုခံစားရတဲ့စိတ်ကလေးနဲ့ကြော့မှဘာကြော့တယ်မိလဲအဲ့ဒီလိုဘုရားကြော့ဤမျိုးကြော့ဘူးမိလားလို့80ကျော်ကြီးတွေ90ကျော်ကြီးတွေ80ကျော်ကြီးတွေမိကြရှင်းလားရှင်းပါပါငါတို့ကရုပ်ပွားဆင်းသူလောက်ပဲကြော့တတ်သူလားဘုရားကြော့တတ်သူလားဆိုတာမေးပါရှင်းနေသလားရှင်ပါပါအဲ့ဒီနှစ်ချက်ရဲ့အခုနောက်ဆုံးတစ်ချက်ပြောလိုက်တယ်နောက်ဆုံးတစ်ချက်မလာခင်အမြင့်တွေခါကုန်တာဘာကြောင့်လဲအမြင့်တွေခါကုန်တာအမြင့်ချင်းချက်ကုန်လို့တရက်ပြင်းပြင်းအမြင့်နဲ့ခါရတဲ့အပင်မြင့်တွေချက်ကုန်တော့အသီးတွေပါခါကုန်အဲ့တော့ခါသီးတဲ့ငါတို့အတွေ့အကြုံတွေရကြတာသည်အမြင့်တွေရှက်နေလို့အဲ့တော့အမှုမဲ့အမှတ်မဲ့ထားရမလားအန္တရာယ်ကင်းအောင်ရှင်းရမလားအလိုလိုရှင်းသွားမှာလားရှင်းထုတ်လိုက်မှာရှင်းမှာလားရှင်းပါပါရှင်းပါပါကျေနပ်သလားကျေနပ်ပါပါအဲ့တော့ဒီမှာအဖြစ်သမားမြေခွေးကိုရောယသိတွေလက်ခံသလားယဟန်နေရောလက်ခံသလားယသိယဟန်နေလက်မခံသလိုငါတို့သာသနာဖြည့်ဆည်းသူများကိုလည်းငါတို့ရှင်းသလားရှင်းပါပါသဘောပေါက်သလားအကျင့်ပြက်ကိုလည်းလက်မခံနဲ့ကိုယ်တိုင်းလည်းအကျင့်မပြက်စေနဲ့ကျေနပ်ကြလားကျေနပ်ပါပါအဲ့တော့မပိုင်တဲ့ခန္ဓာကိုယ်ကြီးအတွက်နဲ့လွဲမှားတဲ့အလုပ်လုပ်ကြမလားမှန်တဲ့အလုပ်လုပ်ကြမလားမကောင်းတဲ့အလုပ်လုပ်မလားကောင်းတဲ့အလုပ်လုပ်မလားအားလုံးသဘောပေါက်တယ်နော်လူပြစ်ခိုက်မှလူပြစ်မရှုံးကြစေနဲ့ရှင်းသလားရှင်းပါပါသူခင်ဗျားတို့သေရွာပြန်နေဘာတွေလဲမသေလို့တွေ့ရတာနော်အဲ့တော့မသေလို့နေရတဲ့ခဏကလေးမှတကယ်လို့လားသေသွားရင်ငါတို့ရောက်သွားတာသေကြပြီဟင်နာကေတုံးကပါသွားရင်ခင်ဗျားတို့ကျုပ်တို့ဘယ်ရောက်ကုန်မလဲအခုတဲအိုးမရောက်သေးတဲ့လူတွေလွတ်အောင်ရုံးရှင်းသလားရှင်းပါပါဒီပုံစံဒီအနေထားဒီအချင်းတိုင်းသိရင်တော့ဟိုရှေ့ရလူတွေသွားတဲ့နေရာရောက်မှာပဲဟဲ့နာကေနဲ့သေသွားသူတွေဘယ်ရောက်ကုန်ကြမလဲတဲအိုးမဲဟိုကလမ်းပြီးတော့អော်ပါတယ်တပည့်တော်တို့အကုန်လုံးတဲအိုးမဲဖေဟာလောဘဇောဒေါသဇောတွေနဲ့သေသွားတာဟိုးရှင်းသလားဟဲ့အဲ့တော့သူတို့တော့ဒေဝိုးရောက်ကုန်ပြီတို့လည်းလိုက်ကြအောင်စို့လိုက်မလားမလိုက်ပါဘူးအဲ့တော့မျိုးလိုက်ရိုးလိုက်ပဲဒီတိုင်းသွားကြမလားကောင်းအောင်ပြင်ကြမလားကောင်းအောင်ပြင်ပါဗျာသတိထားဝရိယဆိုင်ပညာနဲ့ကြည့်တို့ရှိတာခန္ဓာဘယ်နှပါမလိုက်ပါဘူးမြဲသလားမမြဲဘူးလားမြဲပါဘူးဗျာဘာသစ္စာလဲသုံးပါးပါဘူးဗျာပိုင်သလားမပိုင်ဘူးလားပိုင်ပါဘူးဗျာအဲ့တော့ဒီဒုက္ခသစ္စာကြီးအတွက်အကုသို့လှုပ်ကြအောင်မလားမလှုပ်တော့ဘူးဆိုတော့ခန္ဓာကဘာသစ္စာသိတဲ့ညာကဘယ်ကသစ္စာလာရင်ဒီဘက်ကအကျင့်ပြတဲ့အဖြစ်အလုပ်တွေလုပ်ပါအောင်မလားမလုပ်ရင်သေတာကသဘုဒ္ဓယာသစ္စာသိမှတော့နောက်ခန္ဓာလာအောင်မလားနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့ဟေးကဲသူသစ္စာလေးချက်တစ်ပြိုင်တည်းကိမ့်မှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်အကျင့်ပြအဖြစ်လုပ်ငန်းတွေကိုစွန့်လွန်ပြီးတော့သာသနာနဲ့တွေ့ကြုံနတ်အောင်စူးစမ်းကြပါစို့လို့တိုက်တွန်းရင်းနဲ့အဖြတ်သမားမလာရဒေသနာဏိကုံချုပ်ကြစို့